ဒီကနေ့2023ခုနှစ်ဧပြီလ9ရက်နေ့မြန်မာစံတော်ချိန်ညနေ3:00နာရီတိချိန်မှာတော့ရန်ကုန်မြို့တူနာလူသားအကစားကွင်းထဲမှာ2024မြန်မာပြည်အိုလံပစ်ပြိုင်ပွဲအတွက်နောက်ဆုံးဆင့်ပြိုင်ပွဲရုံဝင်ရောက်ရှင်ပိုင်ကစားဖို့အတွက်အားရှဆုံးမှခြေစစ်ပွဲစဉ်အဖြစ်ဤရန်တင်းနဲ့မြန်မာမျိုးသမီးတင်တော်ကတော့ဒီနေ့ကွင်းထဲမှာနေရာရောက်ရှိလာပြီးတော့မကြာမီခြေထဲမှာအရေးပါတဲ့ပွဲစဉ်ကိုဆင်နွှ
ဆွဲထားပေမဲ့လည်းအုပ်စုဘီမှမြန်မာသင်းနဲ့အီရန်သင်းတို့ရဲ့ပြိုင်ဘက်တွေဖြစ်တဲ့ဘင်္ဂလားဒေ့ရှ်နဲ့မွန်တိုက်သင်းတို့ကတော့ပြန်ပွဲကနေလက်တလောနှုတ်ထွက်သွားခဲ့လို့ဒီနေ့သင်ရတာလည်းနှစ်ကြော့ရှင်ပဲကစားဖို့အတွက်ဖြစ်ပေါ်လာတာများNow, the National Anthem of Myanmar. တလဲ၍မြန်မာနိုင်ငံတော်တချင်ဖွင့်လှစ်မှာဖြစ်ပါတယ်ရှင်ကွင်းတွင်ရောက်ရှိနေခဲ့ပြီဖြစ်တဲ့နှစ်သင်းသလုံးရဲ့အမိနိုင်ငံတော်တချင်းတည်ဆုံမှုအပြီးမှာတော့ကျွန်တော်တို့စိတ်ဝင်စားစရာကောင်းတဲ့2024နွေရာသီအိုလံပစ်ပြိုင်ပွဲအမျိုးသမီးဘောလုံးပြိုင်ပွဲအတွက်ပထမအဆင့်အခြေစိတ်ပွဲစဉ်ကိုတော့မချမီချိန်တွင်ရှင်းပြကစားသွားတော့မှာဖြစ်ပါတယ်ဒီနှစ်သင်းကတော့ဒီနှစ်ခြေစိတ်ပွဲစဉ်ဆင်မအုပ်စုဘီမှာပုံမှန်အဖြစ်ဘင်္ဂလားဒေ့ရှ်မော်ဒိုက်သင်းတို့နဲ့ကြောက်ခဲ့ရမှာတကြောဒီပဲရှင်ပိုင်ကစားဖို့ရှိခဲ့ပေမဲ့လည်းဘင်္ဂလားဒေ့ရှ်နဲ့မော်တိုင်သင်းတို့ရဲ့နှုတ်ထွက်သွားမှုကြောင့်တော့ဒီနှစ်သင်းဟာဒီနေ့မှာပထမပွဲစဉ်ဖြစ်ရှင်ပိုင်ကစားသွားမှာဖြစ်ပြီးဒါမဲ့ဧပြီလ10ရက်နေ့မှာတော့ဒုတိယမြောက်ပွဲစဉ်ကိုရှင်ပိုင်ကစားဖို့အတွက်ဖြစ်ပေါ်လာခဲ့တာများဒီနေ့အီရန်သင်းရဲ့ပွဲထွက်ခင်းချင်းကိုကြည့်မယ်ဆိုရင်တော့ဂိုးသမားနေရာမှာခါဂျာဗီခန်စီကစားမှာဖြစ်အမီနက်ဘာဆက်ရှီယာမိုဟာမက်ဒီမတူမီတို့ပါဝင်လာပြီးတော့ကွင်းလင်ကစားမှာဖြစ်ဆာရီကီကမ်ဘော်ရီနဲ့တာဟာခါနီတို့ပွဲထွက်လာတာဖြစ်ပါတယ်တိုက်စစ်ပိုင်းမှာတော့နီဂီဇန်ဒီယာဦးဆောင်လာတာဖြစ်ပြီး BH နဲ့ချာထရီယာတော့ဒီနေ့ပွဲစဉ်ကိုတိုက်စစ်ပိုင်းမှာချန်ရလာတာဖြစ်ပါတယ်
ညီမတင်ရဲ့ဒီနေ့ပွဲထွက်ခင်းညီမတော်အဓိကကစားအောင်မအစုံလင်မြင်တွေ့ရမှာဖြစ်ပြီးကုသမဖြစ်မေးစွန်းနဲ့ခန်းစစ်ကစားအောင်မတွေဖြစ်မူမမဆူဇွန်ယူရဦးဖြစ်ဖြစ်ဝင်းနဲ့ကွင်းလက်ကစားအောင်မတွေဖြစ်တော့နော်ထက်ထက်ဝေစံတော်တော်ခင်မမို့ထွန်းယူပါခိုင်တို့ပေါင်လာပြီးအထောင်တိုင်းစစ်ညီမတော်အတင်းရဲ့အဓိကတိုက်စစ်ကစားအောင်မဝင်းသိင်ကြီးထွန်းနဲ့နောက်ထပ်အတင်းကောင်းဆောင်ခင်မလ
Today, Asha Zong Dwee, Chizhi Pwee Zin, Shimei Gazaabu Dwee, Yee Sae Thare, Osu Lai, Pwee Zin, Dodo Miamiang Shikewee Mele, Dio Su Ma Chao Khe, Tini Diyama Bangladesh, Motai Tino, Tiang Buya Ni Noutra Toa Khe Dulu, Chato Osu Sima, Afghanistan, Palestine, Sashi, Tini Yale, Tiang Buya Ni Noutra Toa Khe Ra Chupa Re, Nyun Mi Pwee Zin, Chilu, Chiu Chiu Toa, Chao Ya, Miu Miu Chao No, Tiang Buya, Masa Demi Ma, အတင်းတချို့ကတော့ပြန်ပွဲကနေနှုတ်ထွက်သွားကြတာဖြစ်ပါတယ်။ဘာဖြစ်ချန်ရှိတဲ့အတင်းနေနဲ့နောက်ဆုံးဆင့်ပြန်ပွဲရောက်ရှိဖို့အတွက်ဒီပွဲစဉ်ရတော်တော်လေးအရေးပါမှုနဲ့တူကျွန်တော်တို့စိတ်ဝင်စားစရာပွဲကောင်းတော့စတင်ပြီးတော့ကြီးရှုသွားမယ်ညနေရတိုင်းပဲခွင့်လက်တိုင်းတော့ဒီနေ့ပွဲစဉ်ကိုအစပြုလိုက်ပြီလည်းဖြစ်ပါတယ်။ဒီနေ့ပွဲစဉ်ကတော့ခွင့်လက်တိုင်းဖြစ် နိုင်ငံစဉ်မြို့သမီးပွဲစဉ်ဖြစ်လို့လဲဒီနေ့ပွဲစဉ်ရအရေးပါပြီးတော့လက်ရှိအီရန်တင်းကိုကျော်ဖြတ်နိုင်မယ်ဆိုရင်မြန်မာအသင်းနေနဲ့နောက်တစ်ဆင့်မှာပို့ပြီးတော့ကောင်းမွန်တဲ့ပြိုင်ဘက်တွေကိုထပ်ပြီးတော့ရင်ဆိုင်သွားမှာဖြစ်ပါတယ်။ဘာဖြစ်ဖြစ်နောက်တစ်ဆင့်ရောက်ဖို့အတွက်ဒီဆင့်ကတော့ကျင်းတည်ဖို့ဖြတ်ကိုဖြတ်ကျော်ရမယ်အရေးပါလို့နဲ့ပွဲစဉ်ဖြစ်နေတာညမြ
She even think of who saw kind when he read. I think in Nibia, my ass won't be by. Think on Kimala told me more can put a corner chubby dobby, eat out of my way. PJ take a morning to say, Choka is seedway, Queen Yabu Chuzanga, the Martin and Taisega, Luchuni Tama, Shawnee up to bar. ပုံမှန်အဖြစ်တော့ဒီနှစ်သင်းချာမှာထိတဲ့တွေ့မှုတွေကနေပါမှုရှိခဲ့ဆိုပေမဲ့လည်းထိတဲ့တွေ့ဆုံမှုသုံးပွဲကိုကြည့်မယ်ဆိုရင်တော့မြန်မာတင်ရတာလင်းသုံးပွဲစလုံးနိုင်ထားတဲ့အခြေအနေရှိခဲ့တာဖြစ်ပါတယ်ဒါကတော့လက်ရှိကျွန်တော်တို့မြန်မာမျိုးသမီးလေးရင်းသင်းကိုဥဆောင်ကင်တွင်နေတဲ့ထောတက်တဲ့ဝင်မဲ့ဖြစ်ပါတယ်ခုခွင့်လေကြောင်းတိုင်းပဲဝင်းသင်းကြီးထွန်းရှေ့ကိုပြန်ချိုးပ
မာတင်ရမယ်ကျုံသူလိုဟန်တာမှာတော့အီရန်တင်ပြန်သွားတယ်ဗျာကွင်းလီဒန်ရောဖောင်းဘောအီရန်တင်ကိုပဲကံဝင်ပြီးတာဖြစ်ပါတယ်မြန်မာတင်ရဲ့ခံတဲ့ကမူးမမဆူပြန်ဘက်ကစားမောတော့နောက်ကနေတန်တင်ကစားပုံမထန်ခဲ့တာဖြစ်ပါတယ်2024နွေရာသီအိုလံပစ်ပြိုင်ပွဲကိုတော့ပြည်သင်းနိုင်ငံပဲရစ်မြို့မှာကျင်းပသွားမှာလည်ဖြစ်ပါတယ်အဆင်စင်သောခြေစစ်ပွဲတွေကိုဖျက်ချော်မှုပြုလို့ရှိရင်တော့ပြည်သင်းနိုင်ငံပဲရစ်မြို့မှာနောက်ဆုံးဆင့်ပြိုင်ပွဲကိုတော့ဝင်ရောက်ရှင်ပိုင်ဝင်ရောက်ရှိမှာလည်ဖြစ်ပါတယ်ဒီပြိုင်ပွဲကိုဝင်ရောက်ရှင်ပိုင်ဖို့အတွက်တော့အသင်းတိုင်းရဲ့အိမ်မက်လို့ဆိုရမယ်ညာ We are getting out of here. We are getting out of here. Tiga juga beliau juga cerita, kerana kami ada mah, dekat sejak kerana kami beliau ini
မြန်မာမျိုးသမီးတင်းရဲ့လူဆင်းမှာမြင်တွေ့ရမှာလည်းဖြစ်ပါတယ်ပြောဆိုရင်တောက်လျှောက်ရလာတယ်အေးရတဲ့ချိုးပြီးလာပြီးတစ်ချက်ထိန်းထားတယ်ဝင်းတင်ကြီးထွန်းနေငယ်ပိုဇီရှင်အောက်နေခဲ့ပြီးတော့ပြန်ဘက်အတင်းရဲ့ပြတ်သားတဲ့ရှင်းထုတ်မှုကိုပဲလက်ခံခဲ့ရတာဖြစ်ပါတယ်ဦးစွန်ယူရဦးအမမဆူနဲ့ပဲတွဲဖက်ပြီးတော့ဇုံယူရအောင်အနီးကအပြေပြန်လှုပ်ထားတယ်ညာဘေကျောင်းဘယ်အနေမောချိုးပြီးသားတယ်ချက်ထိန်းသားပြီဖြူဖြူဝင်းရှားသေးတယ်ညာအေးရစကူမှော့ပြီးသားတယ်ချက်ထိန်းသားပြီဘဝနဲ့လက်ထွက်ဖို့အတွက်ခင်မုံမုံထုံးကျူးစားခဲ့ရင်ပဲလေဘလုံးထုတ်ဖို့အနေငယ်လေးရှံခဲ့ပြီးတော့ခိုးလုံပေါ်ပဲဖြစ်ပါတယ်အင်ဝင်ဖြစ်တဲ့ရန်ကုန်မြို့တူဝနာမှာရှင်ပိုင်ကစားနေတဲ့ပွဲစဉ်ဖြစ်လို့လေအရှင်ပရိသတ်တချို့ဒီနေ့ပွဲစဉ်ကိုတော့အာဘာတရားအားပေးနေတာကိုလည်းပရိသတ်တွေပြင်ပြရမှာဖြစ်ပါတယ်event ရောက်ပဲ back to me ကိုလေးနဲ့အချိန်မှတော့ပြန်ပြတ်သွားတယ်ညမြန်မာတင်းရောက်ပဲရှာသေးတယ်ညနိုးခင်ရှေ့ကိုလိုက်တင်ပြောပြီးတယ်ဝင်းသိန်းကြီးထွန်းစီဦးတီပေးတဲ့ဘောလုံးကများနေကြတာဖြစ်ပါတယ်ညမြန်မာတင်းရောက်ပဲရှာလာသေးတယ်ကိုလေးရာနေတယောက်ကိုလှည့်ထားတယ်ရှာသေးတယ်ညတော့ထထဝေးတင်းကောင်းတော့ခင်မာလာထွန်းဒီဒီညင်းနဲ့ဖြတ်တမ်းမှုထက်ဘလုံးပိုင်ဆံမှုရတဲ့အချိန်ဒီမှာအခွင့်အရေးမပေးရဖို့အတွက်အီရန်သင်းရဲ့အတင်းဝင်အတင်းဖြတ်ပုံစံတွေကိုတော့လက်ရှိပွဲစာပိုင်းမိနစ်မှာမြင်တွေ့ရမှာဖြစ်ပါတယ်။ဒီမှာသင်ရတော့အီရန်သင်းထက်ပို့ပြီးတော့အားသာတဲ့အချိန်ဒီမှာရက်တည်မှုမှာရှိနေတဲ့အသင်းတစ်သင်းပြပအင်ကွေးမှာလက်ခံကစားနေရတာဖြစ်လို့ဘလုံးကင်ပြီးတော့တည်ငြိမ်မှုအပြည့်နဲ့အစတင်ဖြတ်တမ်းမှုအတွက်ဦးတည်နေတာညာ။ဒါကအီရန်သင်းရတော့ခန်းစစ်ကိုပုံမှုအသားပေးတဲ့ပုံစံနဲ့ပဲအစပြုထားတာဖြစ်ပါတယ်။ကူလက်ပြပေါ်မြန်မာတင်းရပဲမြောက်အောင်မယ်ညာလက်ရှိကဘာဆင်းရည်တည်မှုတွေကတော့အီရန်တင်းရကဘာဆင်း68နေရာမှာရှိနေခဲ့ပြီးမြန်မာတင်းရတော့ကဘာဆင်းရည်တည်မှု49နေရာမှာရှိနေတာဖြစ်ပါတယ်ပုံမှန်အဖြစ်မြန်မာတင်းရတော့မျိုးသမီးတရွေးစဉ်အသင်းနဲ့ဆိုရင်အောင်မြင်မှုအတိုင်းအတာတချို့ရရှိထားသလိုအခြားသောနိုင်ငံအမျိုးသမီးတရွေးစဉ်အသင်းတွေထက်တန်သင်းအသာသီးရလေးရှိတာကိုတော့တွေ့ရမှာဖြစ်ပါတယ်အခုအနီးကပြန်ချပြီးတယ်ဒီမှာအသင်းရပဲကွန်းတဝက်လောက်ထိဖြီးပြီးတော့လက်ရှိပွဲစာပိုင်းမိနစ်တွေကိုဖြတ်တန်းနေတာညာသူရှေ့ကိုလိုက်တင်လေးဖြောပြီးသားတယ်ညာချမ်းနေပဲရောက်ထားတယ်ညာတော့ထထဝေးရောက်ကိုကြော်လာပြီးတော့ထထဝေးပဲအမြင်မောကန်ဖို့ရတယ်ကနေမှာအတင်းဆောင်တိုင်းနေတဲ့မိုဟမ်မက်ဒီပြန်လည်ပြီးတော့ရှင်းထုတ်ထားတယ်ညာခုကွင်းလေးရနေပဲ BH ပြေဖို့မှုနေငယ်ညားပြီးတော့မြန်မာတင်းရမယ်ဘောလုံးပြန်ကင်ထားတာဖြစ်ပါတယ ဒီရှိုးပဲလိုက်တင်ပေးဖို့ထားပြီဒီဝင်တင်ရပဲကိုရီးယားတွင်းထဲမှာပဲဒီဖြူဝင်ရှိုးရှင်းထုတ်ခဲ့ရလည်းဖြစ်ပါတယ်ဒီစတော့ရှင်းထုတ်မှုမပြတ်သားပဲနဲ့မတ်ဂျူမီမတင်ရပဲဘလုံးကြော်ထုတ်ဖို့ကြိုးစားရမှာတော့နေငင်များပြီးကိုသမားခါကြမိပဲရရှိခဲ့ရလဲဖြစ်ပါတယ်ဆောရုံကဝင်းနေထုံးဘလုံးထုတ်ရမှာတော့နေငယ်များပြီးကိုသူမခါကြမိရရှိခဲ့ရလဲဖြစ်ပါတယ်ခုနကတော့ဖြစ်တယ်မောသတ်မှတ်ပြီးထားရလဲဖြစ်တယ်ခင်ဗျာThank you.
တော့တဝေးညာကြောင့်မပြီးထားတယ်ဆွန်ယူရဦးအချိန်ကြီးနေမှာရှိုးပဲကန်နေပြီးထားပြီဒီဘုံကမတိကြပဲနဲ့တပြေပေါ်မတင်အောင်ပြောက်ခွင့်ရတော့လည်းဖြစ်ပါတယ်ညာကျန်းဒီပဲကိုရှင်မတင်ပြီးထားပြီအီရန်တင်ရပဲ။ဒီဇန်ဒီတကူကြော်ထားသေးတယ်။ဒီဇန်ဒီပဲနော်မပါလာတဲ့တင်မောင်းနဲ့ပြန်တွဲထားရမြောင်။ဒီမှာတော့ခင်မာလာထုံးကောင်းပေါ်တော့ဟန်တာခဲ့ရလေဖြစ်နေမြောင ran thing ga da ma cha tri no ne nge dan ya shi ni ni tha le phit de myo so yu ya u ma tin ya be so mo tho na ma shi tin mo ne pyan twae tha de mo ma su keep you in ကြောက်ကြောထားသေးတယ်ယူဝင်မယ်ရှုပ်ပြဖို့ကြိုးစားမှာတော့ပြန်ပြပြီးဒီမှန်ပြမယ်ပြန်လည်ရရှိလာမြောင်ဒီကီဇန်ဒီရှုပ်ပြဖို့မှာတော့ခုဆိုရင်တော့မတင်ရပဲဘောလုံးပြန်လည်ရရှိတော့လည်းဖြစ်တယ်မြောင်ကင်မလာထုံးတော့လည်းပြန်တွဲထားတယ်တော့တော်ဝေးသူပြေးထားပြီမင်းသိငီထုံးယောက်ျားကိုကြိုးကြိုးစားမှာတော့ရန်တင်းနဲ့ထိပြီးဘောလုံးပြန်လည်ပြတ်သွားရလဲဖြစ်နေမြောင်အီရန်တင်းရလက်ပြပေါ်မြောက်ခွင့်ရမှာလဲဖြစ်ပါတယ်ကိုဆိုရင်တော့အီရန်တင်ရဲ့ကုလင်ကစားသမားစာဒီဂီနင်းငယ်တန်ရရှိနေနေထားလည်းဖြစ်ပါတယ်2024နွေရာသီအိုလံပစ်ပြိုင်ပွဲအမျိုးသမီးဘောလုံးပွဲစဉ်အတွက်နောက်ဆုံးအဆင့်ပြိုင်ပွဲဦးရောဝင်ရောက်ရှင်ပြိုင်ကစားကွင်းစောစောစီပိုင်ဆိုင်ထားတဲ့အတင်းရတော့၄တင်းထွက်ပေါ်လာခဲ့ပြီဖြစ်ပါတယ်အဲဒီထဲမှာအင်ရှင်ပြင်းတဲ့အတင်းပြင်းမြောက်အမေရိကဆုံမစောစီခြေစီပွဲအောင်ထားတဲ့လက်ရှိအိုလံပစ်ပြိုင်ပွဲအမျိုးသမီးဘောလုံးပွဲစဉ်တွေထဲမှာအောင်မြင်ဆုံးအတင်းဖြစ်တဲ့အမေရိကန်နဲ့နောက်ထပ်တောင်အမေရိကဆုံကနေပြီးတော့ခြေစီပွဲအောင်မြင်ထားတဲ့အတင်းတွေကတော့ဘရာဇီးကိုလံဘီယာအတင်းတို့ပဲဖြစ်ပါတယ်ဒါကြောင့်2024ရွေရသည်အိုလံပစ်ပြိုင်ပွဲမှာအမျိုးသမီးဘောလုံးပြိုင်ပွဲအတွက်တင်တဲ့အမေရိကန်ဘရာဇီးကိုလံဘီယာအစရှိတဲ့အသင်း၄သင်းကတော့တက်ရောက်ထားခဲ့ပြီဖြစ်ပါတယ်။ကြံရှိနေတဲ့ရှင်းနေရအတွက်တော့ဒီပွဲစဉ်တွေကအစပြုလို့ကျွန်တော်တို့အခြားတစ်ဖက်ကပွဲစဉ်တချို့ကိုလည်းထပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးသွားမှာဖြစ်ပါတယ်။မာတင်ရပဲပြန်လာတယ်ဗျာ။ကူပါခိုင်ကြောက်ကိုကြော်ပြီးတော့မြေပေါ်ကပ်ပို့လာပြီ။အနေပြားတဲ့ချီနေတရနဲ့အီရန်သင်းရှင်ဆိုင်ခဲ့ရတာဖြစ်ပါတယ်။ကူပါခိုင်ရဲ့6ခိုက်စီတွင်ပြေးမှုတဲ့ဘောလုံးကိုတော့အီရန်သင်းရဲ့ခံစစ်ကအစိုးရကြီးစွာနဲ့ရှင်းထုတ်ဖို့ကြိုးစားရင်းကိုကိုကိုပြန်သွင်းမိသွားနိုင်တဲ့အနေအထားမျိုးကိုတော့မြင်တွေ့ခဲ့ရတာဗျာ။ခံစစ်ကစားမှပေါ်ဆက်ရှိရဖြစ်ပါတယ်။ခေါင်းနဲ့ရှင်းထုတ်မှုကမှမသိရင်ကိုကိုကိုပြန်သွင်းမိသွားနိုင်တာဗျာ။မတင်အတွက်ပထမအောင်ဆုံးထောင်းကံမိုးကံဝင်ရတာဖြစ်ပါတယ်။ဒီမ
မာလာထွန်းအဓိကချပြီးရတယ်တယောက်ကိုကျော်ဖို့ကျူးသွားတယ်စစ်ချုပ်မှုမအောင်မြင်ခဲ့ပဲနဲ့အီရန်သိရမယ်ပြတ်သားတဲ့ရှင်းတော်မှုပြစ်လို့ထားတယ်ဆိုယူရဦးနောက်မှရှိနေခဲ့တဲ့မိုးပမာဆိုးကိုပဲပြန်ပေးထားတရားဖြစ်ပါတယ်ဂျီဖြူဝင်းအကြောင်းပဲထုတ်ပြီးသားတယ်စမ်းတော်တော်ရှေ့ဘက်နှစ်ယောက်ကြားရပြီးသားတယ်ရှာသေးတယ်ညာဒီပုံပုံထွန်းညာကြောင်းလိုက်သေးလေးပြောပြီးသားတယ်အေရီယာကိုချက်ပို့လာပြီးခေါင်းလိုက်ကြတယ်ပိမီဝေးသားချင်း15မိနစ်ရောက်ပါမြန်မာအသင်းဦးဆောင်ကိုဖို့ကြောက်ဖို့အတွက်အကောင်းဆုံးခွင့်ရမျိုးတော့အသင်းရဲ့အဓိကတိုက်စစ်ကစားပေါင်းဝင်းတင်ကြီးထွန်းပိုင်ဆိုင်ခဲ့တာလည်းဖြစ်ပါတယ်ဒီလိုရတဲ့အတိုင်းပဲဆက်ဆက်တွဲဖက်နေတဲ့ညာချင်းကနေပြီးတော့အသင်းကောင်းဆောင်ခင်မာလာထွန်းရဲ့ပြေးပူးမှုကနေတစ်ဆင့်အသင်းပေါ်ကစားမှာခင်မမူထွန်းရဲ့ခေါင်းတိုက်ချပေးမှုတော့ဝင်းသိမ့်ကြီးထွန်းလူလူချွတ်ချွတ်ပိတ်သွင်းခွင့်ရရှိရဖြစ်ပါတယ်ဘောလုံးလမ်းကြောင်းကအတန်သင့်ညံခဲ့ပြီးတော့ဝင်းသိမ့်ကြီးထွန်းအတွက်ဆုံးဖြတ်ချိန်နဲ့ပိတ်သွင်းချိန်တော်တော်လေးနှိမ့်ပြန်ခဲ့ပြီးအတိုင်းပဲအောက်ခဲ့တာဗျာဇာရဇာရောမြန်မာသင်းဦးဆောင်မှုအတွက်ပို့ပြီးတော့နှိဆက်တဲ့အနေအထားမျိုးစတင်ပြီးတော့ပေါ်ပေါ်လာနိုင်တယ်လို့ဆိုရမှာဖြစ်ပါတယ်ဒီရတဲ့ရောမဖြစ်မနေပြောင်းလဲတရက်ကိုအစောပိုင်းကလေးနေပြုလုပ်သွားခဲ့ရပြီဖြစ်ပါတယ်ဆိုစီဘက်တရားပြဿနာရှိခဲ့တဲ့စာဒီကီရဲ့နေရာမှာတော့နောက်ထပ်အသင်းပုံစားမှာချက်ခါနီဝင်ရောက်စားရည်ဟုတ်ပါရဲ့ရေကပူရာဘီရသည်လေမြောင်းဒီလိုကြိုနေထားနေပဲဒီကဒီကပေးထားတယ်ခေမာလာတို့ဆက်ရထားသည်မတည်ထားပြီဘယ်ကြီးနဲ့ကဲတယ်စတိုင်ဆိုသလိုပဲမြန်မာသင်းအကောင်းဆုံးခွင့်ရမျိုးတွေကိုတော့ပြန်ပြန်သင်းရဲ့ဂိုးရီယာတွေမှာဆင်ခဲပိုင်ဆိုင်ခဲ့တာဖြစ်ပါတယ်မနက်ပဲ6မနက်ပဲ7မနက်ပဲ8မနက်ပဲ9မနက်ပဲ10ပြန်မဲ့ဂိုးသမားရဲ့ရှင်းထုတ်ဖို့မပြတ်သားမှုကနေစင်ရလာတဲ့အခွင့်အရေးကိုတော့အပြင်းကန်သိမှုအတွက်ကြိုးစားနေတာညပထမတစ်ချိန်ကဲဘက်ခံတဲ့ကြောင့်ရှင်းထုတ်နိုင်ခဲ့သလိုဒုတိယခံခဲ့တဲ့ကံချက်ကတော့အောက်ပြုံနေသလိုလွဲချော်နေတာလည်းဖြစ်ပါတယ်လည်းလုံးမတော်နဲ့တင်းတလုံးဒီနေ့ပွဲစဉ်တွေမတိုင်မီခြေစမ်းပွဲစဉ်တွေကိုတော့အသီးသီးဆင်နွှဲထားခဲ့ကြတာဖြစ်ပါတယ်။အီရန်သင်းရောဘီလာရူသင်းနဲ့ခြေစမ်းပွဲစဉ်တွေရှင်ပိုင်ကစားထားပြီးတော့ဘီလာရူသင်းနဲ့ကစားထားတဲ့နှစ်ပွဲစလုံးမှာရလတ်ကောင်းတစ်ခုဖြစ်တဲ့မရှုံးတဲ့ရလတ်မျိုးကိုတော့ပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။ဘီလာရူနဲ့အနီးကပ်ဆုံးကစားထားတဲ့ခြေစမ်းပွဲစဉ်တွေမှာတော့အီရန်သင်းကတပွဲနိုင်ပြီးတပွဲတည်းရလတ်ထွက်ပေါ်ခဲ့တာဗျာ။မြန်မာသင်းရောဒီပွဲစဉ်မတိုင်မီခြေစမ်းပွဲစဉ်တွေဖြစ်ကလပ်အသင်းနေနဲ့ရှင်ပိုင်ကစားခဲ့သလိုနိုင်ငံအသင်းနဲ့လည်းရှင်ပိုင်ကစားခဲ့တာဖြစ်ပါတယ် Official Friendly ပွဲစဉ်ဖြစ်2023ခုနှစ်တွင်မြန်မာအသင်းအရောကမ်ဘောဒီးယားအသင်းနဲ့ရှင်ပိုင်ကစားထားပြီးလီဂူကူမရှိနဲ့နိုင်တာဖြစ်ပါတယ်2023ခုနှစ်တွင်မှာတော့နှစ်သင်းသလုံးဒီကပြိုင်ပွဲတွေကိုဒီနေ့မှပထမအဆုံးရှင်ပိုင်ကစားရလို့ဆိုရမယ်ညာအီရန်သင်းတော့ဒီနေ့ပွဲစဉ်ဟာ2023ခုနှစ်တွင်ပထမအဆုံးကစားရတဲ့အရေးပါတဲ့ပွဲစဉ်လည်းဖြစ်ပါတယ်ဒီသားတွေမှာအင်အားကြီးအမျိုးသမီးအသင်းတွေဖြစ်တဲ့ VNN ထိုင်းအစရှိတဲ့အသင်းတွေကတော့ဒီမှာတင်းရဲ့အခြားတစ်ဖက်အုတ်စုစီနဲ့အုတ်စုတီတွေမှာကြောက်လို့နေတာဖြစ်ပါတယ်အုတ်စုစီမှာကြောက်နေကြတဲ့ VNN တင်းကတော့နီပေါ်အာဖဂန်နစ္စတန်ပါလက်စတိုင်းအစရှိတဲ့အသင်းတွေနဲ့ရှင်ပိုင်ကစားဖို့ရှိခဲ့ပေမဲ့အာဖဂန်နစ္စတန်နဲ့ပါလက်စတိုင်းတင်းတို့ကလည်းအုတ်စုစီမှာနှုတ်ထွက်သွားခဲ့လို့ VNN တင်းကတော့နီပေါ်တင်းနဲ့ပဲရှင်ပိုင်ကစားဖို့ရှိတော့တာညာနောက်ထပ်အာဆီယံဒေသတွင်းအင်အားကြီးမျိုးသမီးတင်ဖြစ်တဲ့ထိုင်းတင်ရတော့လက်လောမှာအုတ်စုတီတွင်ကြောက်နေခဲ့ပြီးမွန်ဂိုလီးယားစင်ကာပူသီရီလင်ကအသင်းတို့နဲ့ကြောက်နေခဲ့တာသီရီလင်ကတင်ရအဲ့ဒီ
အုပ်စုတွေမှာနှုတ်ထွက်ခဲ့လို့မွန်ဂိုလီးယားစင်ကာပူတင်းတို့နဲ့ပဲရှင်မဲ့ကစားဖို့ရှိနေတဲ့ထဲမှာထိုင်းပြည်ကတော့ဒုတိယဆင့်ကိုရောက်ရှိဖို့အတွက်အုပ်စုတီမှာတော့အုပ်စုဖို့နေရာမှာရှောက်ပြီးတော့ထက်တန်းထားတာဖြစ်ပါတယ်ရှင်မဲ့ကစားလာခဲ့တဲ့ပွဲသားချင်းမိနစ်20ရောက်လာတယ်ညဒီမှာအသင်းကောင်းမွန်တဲ့အခွင့်အရေးနှစ်ချိန်လောက်ကိုမိနစ်20ပြင်ကဲတဲ့ကိုရီးယားတွင်မိနစ်ဆက်ဆက်အမီထားမှုတွေနဲ့ရရှိကြတာဖြစ်ပါတယ်ဒီမှာတင်ရပဲဆိုပြီးတော့နောက်မှရှိနေတဲ့တင်းပေါ်ကုဒမမင်းစင်တွေဝဲပြတ်ပေးတာလေညာဘူပါပါဆူမလာတော့ဒီကပြတ်ပေးတာလေညမတင်ရမယ်ဘောလုံးကင်ပြီးတော့ဘုံဘူပြကြတဲ့အပေတွေအတွက်ပဲအောင်ဆိုင်နေတာဖြစ်ပါတယ်ဒီကပြတ်ပေးတာလေဘောပါဆူဘေတော်မောင်တန်းဖြတ်ပြီးတော့ပြီလိုက်သေးပြီဘုံဘူကနေကလေးကြပါပြောင်းရှိပြီးတော့တက်ပြပေါ်အီဗန်တင်ရမယ်ဖြစ်အောင်ဖြစ်ပါတယ်မရှိချင်းဒီတော့မြန်မာအသင်းရပဲ EN အသင်းကိုရက်ဆက်တိုက်စစ်ဆင်နေရလေးဖြစ်ပါတယ်ဒီအသင်းမရှိကန်နေမိလိုက်ပြီဘီဟစ်ရောက်ပေးရမှာတော့လူပေးမှားရေးမြန်မာအသင်းပဲပြန်လည်ရရှိတာလေးဖြစ်ပါတယ်ချုံမိုထွန်းညာချောင်းလင်းပို့ပေးထားပြီမတင်ကြီးထွန်းချင်းနေကြည့်နေမြန်မာကြီးထွန်းမဲကမ္ဘာရှိတဲ့မော်နေပြန်တွဲထားတယ်။မာတင်မဲတောင်ကိုကြော်ထားတယ်။ညာကျန်နေပဲကိုရှိထမတင်ပေးထားပြီ။မာတင်မဲကိုရှိချက်ထပ်သွင်းထားပြီ။ပြေဖို့မှုကောင်းခဲ့ပြီမယ်လေ။ဝင်းသိငီထွန်းရရှိခဲ့တဲ့ခွင့်ရောလွှဲချော်ခဲ့ရလဲဖြစ်တယ်ခင်ဗျာ။ဆောရုံကနော်ထထဝေရဲ့ပြေဖို့မှုကတဆင်ဝင်းသိငီထွန်းပိုင်ခွင့်ရရရှိခဲ့ပြီမယ်လေကိုဝရိုင်းနေနိုင်ငံလွဲချော်ခဲ့ရလဲဖြစ်ပါတယ်ရတဲ့အမေရှိကိုကန်နေမိထားပြီဒီမှာပြီးတော့မာသင်းပဲပြန်လည်ရရှိတာလည်းဖြစ်ပါတယ်ဒီဒေမရှိုပြရမှာတော့မာသင်းရပဲဈာဖက်ရောက်ထားလည်းဖြစ်ပါတယ်မာသင်းမရှိုလိုက်သမားတွေမိထားပြီဒီဂျေမှာတော့ဒီဝင်တဲ့နောက်တန်းနေရာရှင်းထုတ်ပြီးလက်ပြပေါ်မှာတင်းရမြောက်ခွင့်ရတယ်ဖြစ်ပါတယ်ဆန်တော်တော်တယောက်ကိုကြော်ထားတယ်ဆန်တော်ပဲဘွေအတွင်းထဲမှာဖြတ်တင်ပေးထားပြီအခုဆန်တော်ဘွေအတွင်းထဲမှာပဲနော်ထထဝေးဝင်တဲ့ငီထုံးတယောက်ကိုကြော်ဘူးကျူးစားမှာတော့ဒီဝင်တဲ့ရမယ့်ဘောလုံးပြန်လည်ရရှိတော့ရတယ်ဖြစ်ပါတယ်နီဂီဇန်ဒီခုနကတော့ပြစ်တံမောတတ်မှတ်ပေးထားရတယ်ဖြစ်တယ်ခင်ဗျာတော်တော့ဒီရန်တင်းရဲ့ကုလင်ကစားသမားနီဂီဇန်ဒီတောက်ကိုကြော်ဖို့စူးစမ်းမှာတော့မြန်မာတင်းရဲ့ဇာသမားတွေနည်းငယ်ဝင်ချမ်းနေတယ်ကုလင်တန်းကတော့ပြည်တံမောတတ်မှတ်ပေးထားရလည်းဖြစ်ပါတယ马丁尼尼罗威萨利亚这是在这次行业比较一元的尼尼亚罗
ရရှိလာတဲ့တမ်ပန်တိုက်စစ်ကနေဒါကိုရရှိဖို့ကြိုးစားနေတဲ့အနေအထားလည်းမြင်တွေ့ရမှာလည်းဖြစ်ပါတယ်แกฮิวแกนิมีทาบีตูจนเนเกยอะไรဖြစ်ပါတယ်ဘာခိုင်းကလေးမှာပဲပြည်ရမှာတော့နောက်ဆက်ဝီဝီมาပြီးတော့ပြန်သိမဲ့ဘုံပြန်ရရှိလာလဲဖြစ်ပါတယ်ဆိုတော့ပြန်သိမဲ့ရှော့လိုင်းပြေးဖို့ထားပြီဒီချိန်မှာလေးပြန်သိနေနေအောင်ရောက်မိခဲ့ရလဲဖြစ်ပါတယ်ဆိုရရဦးညာကျောင်းဝင်ပြေးထားပြီမာတင်ရပဲခွင့်လောက်ဒီပြီးယူချိန်ဆက်ပြုလုပ်နေရလဲဖြစ်ပါတယ်ဒီပါခိုင်းယူကန်နေမိထားပြီမာတိမေခေကျန်ဒီဘောလုံးကလည်းရရှိလာလေဖြစ်ပါရဲ့ခင်မလာထုံးနီးကပေးထားပြီမာတိမေတက်ကူချောထားသေးတယ်ခုတော့ငါချရလို့ဒီနေ့တက်မှာပဲတက်ကူပေးထားပဲဒီမှာလေဒီရနောက်တန်းကပဲကောင်းမှုဆုံးရှင်းထုတ်ခဲ့ရလေဖြစ်ပါရဲ့ထထဝေးကန်ချကောင်းမှုခဲ့ပြီမယ်လေဘူပေါင်းနဲ့နင်းငယ်လွှဲချော်သွားရလေဖြစ်ပါရဲ့ဆောရုံအောင်ထထဝီရဲ့ကိုရီးယားစနားနေအပြင်ကန်ချန်နဲ့ကန်သွင်းခဲ့ပြီမယ်လေကိုပေါင်းနဲ့နင်းငယ်လွှဲချခဲ့တဲ့အနေထားလည်းဖြစ်ပါတယ်ကျွန်တော်ကမာတင်မေတောက်ကိုနီးကပေးထားပြီဘောထုံးညာကျောင်းမှာလိုက်တင်ချပေးထားရမြာဝင်းတင်ထုံးကိုရှင်မနေမိထားပြီကောင်းတိုက်ထားတယ်ဒီချိန်မှာလေးပေးဖို့မှုကောင်းမွန်ခဲ့ပြီမယ်လေတင်ကောင်းဆောင်ခင်မလာထွန်းခေါင်းလိုက်ချက်နှင်းငယ်လွှဲချော်ခဲ့ရလဲဖြစ်ပါတယ်ဝင်းတင်ကြီးထွန်းရဲ့ကောင်းမွန်တဲ့ဖိဖူးချက်ကတစ်ဆင့်အပိုင်းခေါင်းလိုက်ခွင့်ရနိုင်တဲ့ခွင့်ဒီရဆုံးရှုံးခဲ့ရလဲဖြစ်ပါတယ်မာတင်တောင်ပန်တိုင်းစစ်အာပြုမှုတွေနဲ့မကြာခဏကိုရီးယားတွင်ပြေပို့ပြီးတော့အခွင့်အရေးကောင်းတွေကိုလည်းဆက်တိုက်ပန်းဆိုင်နေတာဖြစ်ပါတယ်။ဒါပေမဲ့လက်ရှိချိန်ဒီတော့သင်ကိုရှာနိုင်တဲ့ကောင်းမှုနဲ့အဆုံးသတ်မျိုးတော့ပြုလုပ်နိုင်ခြင်းမရှိသေးဘူးလို့ဆိုရမယ်။ညရှိဘဲအနီးကပေးရတယ်။ဒီမှာတင်ရမယ်ဆက်လက်ပြားပေးမှုအတွက်ဘောလုံးပိုင်ဆိုင်မှုတော့အပြေအဝရောက်ထားနေပြီ။ဒီကပြတ်ပြေးရပြီ။ဘက်ကအီရန်တင်ရတော့ဂျန်ဘတ်တင်ရဲ့ညီမလောင်းရှင်ပိုင်ကစားနေရတယ်လို့သူတို့ထက်လည်းပို့ပြီးတော့ကစားကောင်းတဲ့ညီမသင်းကိုတော့ခက်စစ်ကိုပဲအသာပေးပြီးတော့ကောက်ွဲတုံ့ပြန်နေတဲ့ဖြစ်ပါတယ်။မနိုင်ဝင်ထမ်းဖို့တဲ့ပို့ပြီးတော့တေချာမဲ့အခြေအနေမျိုးတွေကိုပုံပေါ်ရင်းနဲ့ဒီတော့တရလဲညီမသင်းကိုတော့အခုခံတုံ့ပြန်နေတာ။ဂျစ်တန်ဘောအီရန်တင်းရကဲအမ်းပါလေဖြစ်ပါတယ်။ပြတ်တက်ပြီးတော့ရှင်းထုတ်ထားသလိုပန်တင်ရဲ့တိုက်စစ်ဆောင်နေမှုစူးစမ်းမှုကလည်းလူကျုံနေထားမှာရှိခဲ့တာဖြစ်ပါတယ်ဆိုယူရဦးနေဘောချူပြီးတော့တယ်ဝင်းတင်ကြီးထွန်းနောက်နေပဲပြန်တွဲတော့တယ်ညစမ်းတော်တော်
မြေဘောကပူတော့တယ်ဒီဘောမူလုံးဝတိကျခဲ့ခြင်းမရှိဘဲနဲ့ပြန်ပဲကုသမာခါကြဗီစီပဲတနေမမဲရောက်ခဲ့ပြန်တော့ဖြစ်ပါတယ်ဝေဒာကျင်ရောမိနစ်30ရောက်ရှိလာပြီညာ။ဟိုအသေးလေးနဲ့ခွေးတော်တော်များများပိုင်ဆိုင်ထားပေမဲ့လည်းအဆုံးသက်မတိကျမှုကြောင့်တော့လက်ရှိပွဲသားကျင်မိနစ်30အတွင်းဦးဆောင်နိုင်ခွင့်နဲ့တော့လွှဲချော်နေတဲ့ဖြစ်ပါတယ်။ဒါဖြစ်ဖြစ်ဒီနေ့ပွဲသားမှာရှက်လက်ကောင်းတစ်ခုရရှိဖို့အတွက်လက်တော်ချိန်တွင်ပြတ်သားထားတဲ့ခြေစွဲနေရတော့ဒီမှာအသင်းမှာနိုင်ပွဲရရှိဖို့ရာခိုင်နှုန်းတော်တော်လေးများနေတယ်လို့ဆိုရမှာဖြစ်ပါတယ်။ဆိုယူရဦးဘုမမဆိုပဲနောက်မှပြန်ယူထားရညဖြူဖြူဝင်ဖြူဖြူဝင်ကတော့လက်ရှိညမာမျိုးသမီးလက်ရည်စင်အသင်းရဲ့ကစားမိုက်ထဲမှာအသက်ငယ်ဆုံးကစားသမားလည်းဖြစ်ပါတယ်တက်ဆခုနဲ့နေရွယ်သားရှိသေးပြီးတော့လက်ရှိချိန်မှာညမာအသင်းရွှေ့ချယ်လာတဲ့ကစားမိုက်ရဲ့ခြေစမ်းခြေစောင်းကောင်းမှုမှုကြောင့်တော့စီနီယာကစားသမားအချို့ပါကျော်ဖြတ်ပြီးတော့ဒီနေ့ပွဲစဉ်ရဲ့ဖွဲ့ထွက်အသင်းချင်းမှာပါပါဝင်ခွင့်ရရှိလာတာပါဒီဝင်တင်ရပဲအနီးကပြန်ချိုးပြီးသားတယ်ပြက်တယ်ဗျာဆိုယူအူဒီတော့ဘောင်ချိုးပြီးတဲ့ဦးတီမူကတိကျခြင်းတော့မရှိခဲ့တာဗျာဒီဝင်တင်ပြန်ရလာတာဖြစ်ပါတယ်ရှေ့ဦးနီးကမျောပြီးသားတယ်ကင်မရာတစ်စက်အတွက်ပုံဖော်မှုအတွက်ဒီဝင်တင်ကျူးစားပြီးမယ်လင်ပြီးရင်မရှိခဲ့ပဲနဲ့အခုဒီမှာတင်ရဲ့ကုသမမေးစင်တွေပဲပြန်ယူထားတယ်ဗျာရှေ့ဦးတိုင်းကပူလာတယ်ဒီမှာတင်းပင်ခုလေကျောင်းနဲ့ပြန်ပြီးတော့အဓိကချိန်ထားပြီးကြားလာတယ်ဗျာစစ်စစ်တွဲဖက်ပြီးတော့ညာကျောင်းကိုထပ်ပြီးတော့တယ်ဒီမှာတင်းရပဲကောင်းမွန်တဲ့ခွေးတွေယူပါခိုင်ပြီးထွက်လာပြီးတက်တဘူးကျူးသွားတယ်ဒီဘက်ခန်းဒီကစားမနဲ့တူးချင်းရင်ဆိုင်တွေ့ရမှာတော့ချော့ချော့ခွင်းမရခဲ့ပေနဲ့ဂိုးလုံးပေါ်နေပဲအဆုံးသက်ပြန်တာဗျာရာဒီယိုဒူတန်အတန်သင်ပူပြင်းတဲ့အခြေအနေမျိုးကြောင့်တော့နှစ်ဖက်သင်းရဲ့ကစားသမားတွေခိတအနားရစေဖို့အတွက် water break ဖြစ်တက်မှတ်ပေးထားတာလည်းဖြစ်ပါတယ်2024 Olympic ပြိုင်ပွဲအတွက်အာရှဆုံးမအသင်းတွေထဲမှာတော့ဒီမှာသင်းရောခြားသောထိုင်းပြန်နဲ့အစားရှိတဲ့အသင်းတွေကဒုတိယဆင့်ကိုတက်ရောက်ဖို့အတွက်အခွင့်အရေးတွေရှိနေတာဖြစ်ပါတယ်ဒုတိယဆင့်မှာတော့ဒီသင်းတွေထက်ပိုကောင်းတဲ့စီနေတက်မှတ်ချက်ရပို့ပြီးတော့အလေးထားတဲ့အသင်းကောင်း၅သင်းကတော့ဒုတိယဆင့်မှာကြိုတင်ပြီးတော့ဆောင်ဆိုင်နေကြတာဖြစ်ပြီးအဲ့ဒီအသင်းတွေကတော့အာရှဆုံးမအင်အားကြီးလူသမီးအသင်းတွေဖြစ်တဲ့ဩစတြေးလျဂျပန်ဖိယုတ်တောင်ကိုရီးယားမြောက်ကိုရီးယားအစားရှိတဲ့အသင်းတွေကတော့လာမယ့်ဒုတိယဆင့်မှာကစားဖို့အတွက်ပထမအဆင့်ပွဲစဉ်တွေကိုရှင်ပိုင်ကစားစရာမလိုဘဲနဲ့အဆင့်ရည်တည်မှုကောင်းမွန်မှုတွေကြောင်းတော့ကြိုတင်ဆောင်ဆိုင်နေကြတာဖြစ်ပါတယ်။အဲဒီတင်းနေတဲ့ရှင်ပိုင်ကစားဖို့အတွက်ဒီနေ့ပွဲစဉ်ဟာအရေးပေါ်ပြီးတော့ဒုတိယအဆင့်ကိုကျော်ဖြတ်နိုင်အောင်မှနောက်ထပ်တတိယအဆင့်ဆိုတဲ့ခြေစစ်ပွဲစဉ်ချက်ရှိနေပြီးတော့တတိယအဆင့်အောင်မြင်ပါမှအာရှဆုံးကနေအသင်းနှစ်သင်းက2024မှာပြင်သစ်နိုင်ငံပဲရစ်ကိုသွားရှင်ပိုင်ကစားမှာလည်းဖြစ်ပါတယ်။ဘောအတင်ပေါ်အများကြီးရမှာချိုးချိုးတော့မြို့ကြီးဘောလုံးတင်နေရဝင်ရောက်ရှင်းပြန်ခြင်းမရှိသလိုဝင်ရောက်ရှင်းပြန်ဖို့အတွက် UAB ကမှနှုတ်ထွက်သွားခဲ့တဲ့အသင်းတချို့ကြောင့်တော့ပွဲစဉ်အချို့ကတော့နှဲသွားခဲ့တာလည်းဖြစ်ပါတယ်။ပုံမှန်အဖြစ်တော့ဒီဂရုအတွက်အသင်း၄သင်းပတ်လည်ကစားပြီးတော့တစ်သင်းကို၃ပွဲစီကစားဖို့အတွက်ရင်းဆက်ခဲ့ပေမဲ့လည်းနှစ်သင်းနှုတ်ထွက်ခဲ့တဲ့အတွက်ကြောင့်ဒီနှစ်သင်းရတာလည်းနှစ်ပွဲရှင်းပြန်ကစားဖို့ရှိလာတာဗျာ။လည်းတော့ချိန်တွင်တော့အီရန်တင်းရမြန်မာတင်းရကိုပေါ့ကိုထိထိရောက်ချင်းချောင်းနိုင်စွမ်းလုံးဝမရှိသေးတာဖြစ်ပါတယ်မြန်မာတင်းရကြီးပဲသူ့ချေသူ့လက်နဲ့ပြန်ဘက်ကိုစောစီဥဆောင်ဖို့အတွက်အခွင့်အရေးရှိခဲ့တာဖြစ်ပါတယ်ဆိုယူရောဘူမိုတီချားရဲ့အပီအူအတွက်နောက်နေပဲပြန်တွဲထားရညဘူမမဆူရှီဦးတိုင်းပြောပြီးသားတယ်ရန်တို့ခင်ပေပုံမူကတော်တော်လေးပြက်ခေတာဖြစ်ပါတယ်။ဇွန်ယူရဦးပဲပြန်ဆယ်ထားတယ်ဗျ
โอ้มามาซูได้สิกูได้หมอบพี่ได้กองได้ฉะพี่ได้พี่บอลลงละแข่งยาชีโบด้วยจูซาเกยมารอเช่นถ้าตัวเกยราเนี่ยเพื่อนตาจีนพี่ๆจาลาเนี่ยจะรออย่าดื้อแต่จะออยุทธมีเยชิไม่กล้าพูดคุยกันจะออเดลโลมาแต่ที่เทมิโอ ถ้าในเงี้ยช่วยพี่รอกซาลาเราเราตุยอาร์มาเชื่อป่ะเนี่ยที่เป็นเนี่ยเบลล์พี่บอมยังคุยอะไรเลยพี่ป่ะเนี่ย ก็จะน้องมีมาโน้ตมีที่นี่เนี่ยพัฒนาตรงนี้จะเล่นเลยมูนี่เนี่ยเราเดินจากตรงมาบุ้มมาสวยเนี่ยมาจังหวะสุดที่นี่มีมูสาธุงยาวลาบีเลยพี่ป๋าเลยอยู่ในเดียบเลยพี่บอกทำแมวมาเลยพี่ป๋าเลยเลยบอกแมววิ่งลาบี มาเดียวเมนูเข็นเดี๋ยวกูโจทย์ให้เมนูเข็นไหมจริงๆเนี่ยมั้งคนไหนเราพี่แดงโมต้องมาปีเถอะเลยพี่ป๋าเลยสรุปว่าเมนูเข็นวิ่งเจนในสวีคนไหนเราพี่แดงโมต้องมาปีเถอะเลยพี่เดียวมั้ง แคมบารีชิวแค่ในมีทาบีแล้วเราจะมาเป็นปีฮิชชินิชินี่กูจะไล่ที่จะโชว์มีทาบีปีเจมาเลยมาเตียนเอาดังจ้ามาซูนยูยาอูกองต้องเชนโอเฮียเลยพี่เด็กมั้งปีฮิ มาดูมีเลยพี่ผมไม่เอาวีทาบีปีเฮ้เจ้ากูโจ้กูจู้จ้ามารอเนี่ยมีหมูวินเจนในสวีปีเดียวหมูต้องมาปีเดียวเลยพี่บาร์เลยสรุปว่าอีกอย่างที่ต้องมึงจ้าต้องมาปีเฮ้เจ้ากูโจ้กูจู้จ้ามารอมาดีเองก็จ้าต้องมาอีวินเจนเองเลยพี่บาร์เลย อีกอย่างหนึ่งด้วยคุยอะไรนี่ที่ทำเดียกันนี่มีกระสุนฟรีเกียร์แกงงูยาวอะไรพี่เดียวมั้ยชาร์จฟรีเนาะอยากให้ได้พี่เดโมรอชาร์จฟรีเนาะแกนี่บีมาเลยพี่เดียวมั้ย ชาตรีโน่คุณผู้ชมมาที่นี่เป็นคุณผู้ชมตัวนี้ก็อะไรพี่เดียวมั้งสรุปว่าชาตรีโน่เอฟริกันจะก้าวมุ่งไปไม่เลยกูต้องมามีจริงเลยพอทุกเรื่องบอลลูนอีเวนต์นี้ก็จะมาที่ทัศน์เก่งยามารอ ดูจุดนี้ท่านี่พิเคอะไรพี่บารีส่วนยูอาอูเต็มหมดเลยเปลี่ยนด้วยท่าไอ้เมียผิวผิวเองชินิจิเนี่ยไปจ้องไล่ทุกแกนี่วิทาบีอีเวนต์เนี่ยไป
Bolon Pebu Chuza Yamaro Winchen is so you can add a repeat and bottom and beat her lip party. ပေါ်တာကြံလေမိနစ်40ကျော်လောက်ခဲ့ပြီလေဖြစ်တယ်ဗျာလက်ရှိချိန်ကြီးတော့နှစ်ဖက်အသင်းအနေနဲ့တင်ကူတွေမတွေ့ရှိရဘဲနဲ့ဂုံးရှိသေးရလက်တိုင်းပဲထွက်ပေါ်နေရလေဖြစ်ပါတယ်ခုကျွန်တော်ရှိုလိုက်တဲ့ကန်နေပြီးထားပြီဒီကြံဒီချင်းချင်းနေမြောင်းဒီကြံဒီပဲနောက်မှာပါလိုက်တဲ့မောင်နဲ့ပြန်တွေ့ထားတယ်နောက်တစ်ချက်ဝေးဒီပါခိုင်နောက်မှာရှိရခုဒီမောင်နဲ့ပြန်တွေ့ထားရလေဖြစ်ပါတယ် ဖြူဖြူဝင်းရှူဝဲတာရချပီးထားရမြောင်းဒီမှာလေးဘုံမဒီတက်ဖင်းနဲ့ယူရန်တင်းရပဲတမန်တက်စီရလာပြီးဖြစ်ပါတယ်အခုဆိုရင်တော့ယူရန်တင်းရဲ့တိုက်စစ်ကောင်းမှုခဲ့ပြီမယ်လေနေငယ်လူကျုံခဲ့ရလဲဖြစ်ပါတယ် ဒီမှာတင်းရဲ့တင်းကောင်းဆောင်ကမ်ပါရီချက်တီဘောလုံးနေရာတစ်ဆင့်တမန်တိုက်စစ်ပုံပေါ်ခဲ့ပြီမယ်လေလူစုံနေထားတော့ဂျော့ဖက်နိုင်ခြင်းရှိခဲ့ပြီဗျာကျွန်တော်မြန်မာတင်းရပဲညာချောင်းလိုက်ပြီးပို့ထားပြီဒီပါခိုင်းနောက်ရှိသင်းမောင်းနေပြန်တွေ့တာပြီဗျာကျွန်တော်စမ်းတော့တော့ ကျွန်တော်ချိုးချူသားမှာတော့ဒီဝင်စရာမယ့်ဘောလုံးပြန်လည်ရရှိထားရလေဖြစ်ပါတယ်ဇွန်ယူရအူဖြူဖြူဝင်းဖြူဖြူဝင်းချင်းနေချီနေရရှုပ်လိုက်ပေးဖို့ထားရမြောင်း ချင်းကြီးတော့မြန်မာသင်းအနေနဲ့ကွန်ဒိုလာတို့ထီကိုတိုက်စစ်ဆင်ကစားနေရလဲဖြစ်ပါတယ်ဒီမှာကိုရှင်မတွေပေးထားပြီကွန်ဒိုဘောနယ်ပဲဆုံးသက်သွားရလဲဖြစ်ပါတယ်ရှင်မင်းသားလာခဲ့တာပထမပိုင်းပြေးဖို့အတွက်မိနစ်9ငယ်ပဲလို့တော့ဖြစ်ပါတယ်ခွေးသားချင်းမိနစ်20 လောက်တွင်ဒီမှာတင်ရကောင်းမှုနဲ့အခွင့်အရေးမျိုးတွေတောင်းချောင်းပိုင်ဆိုင်ခဲ့ပြီလေ။နှစ်ဆက်ငါးမိနစ်နဲ့ဆယ်လောက်တွင်ဒီမှာတင်ရကောင်းမှုနဲ့အခွင့်အရေးမျိုးတွေတောင်းချောင်းပိုင်ဆိုင်ခဲ့ပြီလေ။နှစ်ဆက်ငါးမိနစ်နဲ့ဆယ်လောက်တွင်ဒီမှာတင်ရပြီးတော့ဇာမအပြောင်းလဲတရက်ကိုပါပြုလုပ်သွားခဲ့တော့တွေ့ရမှာဖြစ်ပါတယ်။ဒီမှာတင်ရနေပြတော့သက်သက်ဝင်ရဲ့ရေးရောင်လေးကြီးမယ
ชิวได้กับปุราเร่กูเป็นเอาแม่นี่เป็นดาวเช่าไล่นี่เนี่ยลิ้นยิ้มมูลิ้นยิ้มมูปานัสวานในดาวกับโมชูเกย์มีเมลเล่กุลเลนไดร์โรกุลลุมโบเป็นเต็มแบบปีตัวกีรามยาข้าจะวีนี่ก็จะเป็นนี่เนี่ยแค่ที่จะมาอีเวนต์เนี่ยมาอยู่ปีลูกผู้ด้วย ดีเซนี่อาเซบาร์เองมาที่อเมริกาตัวเต็มไปที่มาอยู่รอบพีพีตรงชาวบุชูซาร์เนี่ยของในชาวบีดาร์เองอีกอันนี้มาเป็นคุยจาร์บีเยอะเลยเอาเกนเองวันนี้กิจวัตรที่อาทิตย์เองอีกอันนี้มาเป็นที่นี่เป็นการเจริญจุ้ยที่มาที่คุยอาชีพก็ต้องคุยเดียกุทั้งมันมีรอบไปสังเกตเมลเลยและชีพประมาณวันเช่นเดียวอุตส่าห์ในเจโน่มาชีดีร่าเลยเซบาร์เองสบายมารวมใจแบบนี้นี่ก็พี่อาเปิมู ฮันตางเงี้ยกูดูมาข้าจะวีที่ไกลมุชิดวางเงี้ยเราตุยอะไรเนี่ยเทมโบริกองได้ชอบวิ่งหนีเท่าเมียนุเคนเล่ทวีโอเพจีเน่หนีโมส่งเตะมาเมียนุยไอ้ใจแม่กูดูมาข้าจะวีเอาเวนทวีมาแม่เนี่ยกองส่งฮันตางไงเราไปสิบปอนด์
ကျွန်တော်တင်မတော်ခဲ့ပဲနဲ့ထိခိုက်မှုရှိထားခဲ့လို့ကုသမခါချဗီကတော့စေကူတောင်မှုခံယူနေခဲ့ရတာအများဒီနေ့ပွဲစဉ်ရဲ့ပွဲစပိုင်းမှာပဲအီရန်တင်းရဲ့အဓိကအားထားတဲ့ခွင့်လှည်စားမှာစာရီကီတရံပြဒနာကြောင့်လူစားပြောင်းလဲမှုတရက်ကိုအီရန်တင်းကစောစောဆီးပဲပြုတ်လုပ်ခဲ့ရတာဖြစ်ပါတယ်အဲဒီနောက်မှာမြန်မာတင်းကခံစားမှုမှုပပဆူထုတ်ပြီးတော့မှတောင်းပန်ကစားမှုလင်းမြစ်မှုထည့်ပြီးတော့ နီးပြွာအပြောင်းလဲတစ်ခုအတွက်ကစားမအပြောင်းလဲကိုပြုလုပ်ပြီးတော့နီးပြရတော့တဲ့ဝင်ရပြင်ဆင်သွားခဲ့တာဖြစ်ပါတယ်အရှိပထမပိုင်းပွဲစားအတွင်းရှားလပိုင်အပြောင်းလဲမရှိထားအောင်ဆိုပေမဲ့ကစားမအပြောင်းလဲမျိုးတွေကိုနှစ်သင်းသလုံးပြုလုပ်ထားပြီးတော့ရှင်းပြန်ကစားနေတာဗျာအီရန်တင်းကလည်းတိုးတက်လာတဲ့အသင်းကောင်းတစ်သင်းအဖြစ်ပြန်လဲပြသဖို့အတွက်ဒီနေ့ခန်းစည်းဆုံးမှာပထမပိုင်းပွဲစားခြင်းရဲ
ခုလို့ဆိုရမှာဖြစ်ပါတယ်အဆုံးဆုံးအထိအီရန်သင်းတောင်းခံနိုင်မလားဆောင်ကြည့်ရမယ်ညာပွဲသားချင်းတမန်ပွဲသားဒီပထမပိုင်း45မိနစ်ပြည့်လို့တော့ထပ်ဆောင်ချင်းပို6မိနစ်ထိတက်မှတ်ပေးထားလဲဖြစ်ပါတယ်ဒီရှူတိုင်းကပူလာတယ်ဒီမှာတင်းရောက်ပဲရှာလာတယ်ညာဆန်းတော်တော်ဆန်းထပ်ပြီးတော့လက်ပြပေါ်အီရန်တင်းရောက်ပဲပြန်လည်ပြီးတော့ဖျောက်အောင်လဲဖြစ်ပါတယ်ဝင်းသိငီတိုးဒီကကျွေးလာတယ်ဝင်းသိငီတိုးပဲညာကြရပြီးတော့အေးရဖြတ်ပို့လာပြီချိန်မှလည်းကုဒမခါကြပြီမီးယာကဝဲသွားခဲ့ရပြန်တာဖြစ်ပါတယ်ဒီမှာမီးစင်တွေအေးရပြန်မတိတက်ပြီးတော့ပြန်ရှင်းထားတယ်ညာဒီကွင်းလေးမှာပဲခင်မလာထွန်းနောက်မှာရှိနေခဲ့တဲ့ဇုံယူရဦးကိုပဲပြတ်ပြေးလာတယ်။ဒီကတွဲဖက်မှုတွေနဲ့ဒီမှာသင်ဘောလုံးပြန်ကင်လာပြန်တာညာ။ဆန်းတော်တော်ရအောင်ပါနေပဲကြယ်မကစားမနဲ့တူချင်းရင်ဆိုင်တွေ့နေတာဖြစ်ပါလေ။ဒီဆန်းတော်တော်ပဲကလာပွားပဲပြန်ဘက်ကိုလှည့်ထွက်ထားတယ်။ညာချမ်းတိုင်းပဲဆန်းတော်တော်အေရီယာနဲ့နေမောချိုးပြီးလာပြီ။လက်ထဘုံကောင်းခဲ့ပြီလေအဆုံးသက်ပြေးပွားမှာတော့အသင်းဘောတွေစီမရောက်ခဲ့ပဲနဲ့ပြန်ပြတ်ခဲ့ပြန်တာညာ။ဒီရယ်တင်ရမယ်ကွင်းလေးချောမှာဘောလုံးပြန်ရထားတယ်။နီကီဇန်ဒီဘာနမူပြင်းနဲ့ပြန်ဘက်ကိုဖြတ်ကျော်ပြီးတော့နီကီဇန်ဒီဒီမှာတင်းရဲ့ခန်းစီကိုဖိအားပေးမှုအတွက်ချူသားလာတယ်ဗျာတကူတော့ကျော်ဖြတ်ပြီးတော့ရှေ့ကိုလိုက်တင်လီမျောပေးထားတယ်ဒီမှာတင်းရဲ့ခန်းစီအစိုးရကြီးစွာနဲ့ရှင်းထုတ်ဖို့ကြိုးစားရင်းအထင်မှတ်ထားတဲ့ထောင်းကံပေါ်ကဲကွင်းကိုတော့ပြေးလိုက်ရတယ်ဗျာဒီဇောင်းဝင်ဇောင်းမလင်းမြေမှုကုသမမေးစင်နဲ့ပြန်လည်ပြီးတော့တွဲဖက်ဖို့ကြိုးစားနေနေတာဖြစ်ပါတယ်။ဤရင်တင်အတွက်ရရှိလာတဲ့ထောင်းကံပေါ်အခွင့်အရေးကိုတော့ဒီနေ့ဖွင့်တဲ့လူဇောင်းဝင်ဇောင်းမချက်ကြရီပြန်နေပြီးဖို့ရှိနေတယ်ဗျာ။ကပူရောဘီအေရန်နဲ့ပါပဲတစ်ချက်တစ်ချက်မှာဖိအားပေးတဲ့အီရန်တင်းရဲ့ဖိအားပေးမှုတချို့ရောမြန်မာတင်းရဲ့ခံစဉ်ဒီနေ့ဘူးတိတ်မရှိတဲ့ပုံစံတွေနဲ့ပြန်လည်ဖျားနေရတာဖြစ်ပါတယ်ဒီကဲပွဲသားနေပြီးတဲ့တချို့မှာတော့လည်းရရှိလာတဲ့တိုင်ကဘောကတစ်ဆင့်အီရန်တင်းကဘိုးဘောက်ပြန်တော့မွေးအချင်းပြောင်းမှုကိုကြည့်လို့ခဲ့တာတော့တစ်ဖက်ဝီပညာကြောင့်ထုတ်ပြီးသားတယ်မြန်မာတင်းရမယ်ဒီကပြေးပြီးလောက်ထားသေးတယ်ညာဒီပုံစံရှေ့ကိုလိုက်သေးလေးပြောပြီးသားပြီညာချမ်းတိုင်းပဲအေရီယာပြီးသားတယ်ဝင်းသိငီချွန်းဒီမောင်စားမိုင်းပြေးဖို့မှုကိုထပ်ဆင့်ဖန်တီးပြေးဖို့အတွက်ကြိုးစားတဲ့နေထားဖြစ်ခဲ့တာညာအကျက်ပြက်ပြီးတော့ကိုကြီးကောင်တည်းရဲ့ဆုံးရှုံးခဲ့ရပြန်တာဖြစ်ပါတယ်ဒီတွေ့ရတဲ့အစောပိုင်းမှာတော့အီရန်သင်းဒီနေ့ပွဲစဉ်ရဲ့ပထမအုံဆုံးရရှိတဲ့ထောင်းကံပေါ်ကနေတစ်ဆင့်6ကိုက်စီးတွင်းမှာညမာတင်းရဲ့ခန်းစစ်ကိုတော့ဖိအားပေးခဲ့သေးတာဖြစ်ပါတယ်ကုဒမမေးစင်းတွင်လက်မြန်ခဲ့လို့ဒါမြန်မာအသင်းသက်သာရခဲ့တာဗျာ
Kanigo Pumu Apuine, Chucho Dot Tegamo, Queen Muriani Bay, Piapin, as she at Iran Tia, Piapi Mutu, the sheep and my piece of money came up Jamie and Tom up to Barney. The Martin Michalari, came about to shoot, let him go with Ari. Gemetio, Queen Mapia, who to Chuzaga, Iran Tia, Kanziga, Muhammadi. မတင်းကစားမဆန်းသတော်အထိကိုင်းမှုရှိလာသလိုတစ်ဖက်ကဘီဟစ်တရားပြဒနာရှိနေကြလို့ဝင်လာတော့စေကူတောင်မှုခံယူဖို့အတွက်ချက်ပြနေတာတော့တွေ့ရမယ်ညာဒီပါရေးပွင့်တဲ့ဘက်ဖြစ်လို့ဥသာမရီချာကျူးစားအထုံးကြီးကပို့ပို့နေရောနေပြရမှာဖြစ်ပြီးတော့ဒီကနေ့ကဆုံးအခြေခံပွင့်တဲ့ထက်ပို့ပြီးတော့တောင်းနေတဲ့လူစင်ပို့ပြီးတော့ကောင်းမွန်တဲ့ကြည့်ရချက်မျိုးတွေနဲ့အတင်းစလုံးအားပြိုင်နေကြရင်လည်းမချခနာ ဒီဘောကပူလာပြီ။ဒီရဲဘာပဲပိုင်ရှာလာတယ်ကဲတော်ပြီ။တော့အပြီးဆုံးကနေချိန်ထိရတဲ့အခွင့်အရေးမျိုးတွေကိုလည်းမြန်မာအသင်းအကောင်းဆုံးအဆုံးသတ်နိုင်ခြင်းတော့မရှိပါဘူး။ဒီရဲမော့ပြီးတော့တယ်ကောင်းတိုက်ပြီ။ဒီကတပိတ်ကိုကျိုးသွားတယ်။တပိတ်ကိုတိုက်သွားပြန်ပြီ။ဒီမှာပိုင်ပွေးသားတဲ့နောက်ဆုံးမိနစ်အပိုင်ချမှာမြန်မာအသင်းဦးဆောင်ဖို့အတွက်အကောင်းဆုံးအခွင့်အရေးမျိုးအကောင်းဆုံးကျူ
ါတယ်ဒူညီရဲ့ကစားဟန်အနေနဲ့ချိန်ကပ်နေကြရင်အချိန်နဲ့ရှိရဲ့ပွဲစဉ်အရောလက်ရှိချိန်မှာပထမပိုင်းပြီးဆုံးခဲ့ပါကြောင်းတင်ဆက်ရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်တစ်ဆက်နေမှုကိုဒီနေရာမှာခေတ္တခဏရနာဝင်ပြုပါများLadies and gentlemen, the number of ODS, Islamic Republic of India 0 and Myanmar Team 0.
2023မြန်မာ National League ဘောလုံးပွဲစဉ်များကို Sky နဲ့ရုပ်သံလိုက်မှထုတ်လွှင့်ပြသနေပြီဖြစ်ပါတယ် It's the business end of the season in the Premier League. Relegation battle in Everton face a United side hunting for a top 4 finish. Title chasing City travel to the South Coast to take on the struggling Saints.Leeds host Crystal Palace in a relegation six-pointer. Leeds United lift off! And finally, it's Liverpool and Arsenal in a fixture that never disappoints. Saka! A must-see weekend of Premier League action. Live.A new era of martial arts has arrived from Thailand's most iconic stadium. The home of the world's greatest strikers. This crowd is going nuts right now. One Championship presents One Friday Fight. This week, Tapao Gao versus Rafi Bohic. Live from the historic Lumpini Stadium, Friday night.Liverpool, Arsenal. Fixture for heroes. Fowler 3, Arsenal 0. That is brilliant! Dagger to Arsenal hearts. Four! Astonishing! Mo Salah tearing them apart. Xhaka's had a hit! Wow! The game that never fails! A year-on-year certainty for goals! Get ready for the latest edition.We are Premier League.ယခုထုတ်လွှင့်ပြသနေသောအစီအစဉ်ကိုအတူရှေ့ဆက်အကောင်းဆုံးများအတွက် Grand Royal မှ Main Sponsor အဖြစ်ကူညီပံ့ပိုးပေးထားပါတယ်။ယခုထုတ်လွှင့်ပြသသည့်အစီအစဉ်ကို Telecom Sponsor အဖြစ် MPG မှကူညီပံ့ပိုးပေးထားပါတယ်။ From Thailand's most iconic stadium, the home of the world's greatest strikers, this crowd is going nuts right now. One Championship presents One Friday Fights. This week, Tapao Gao versus Rafi Bohic.Live from the historic Lumpini Stadium, Friday night. Liverpool, Arsenal. Fixture for heroes. Fowler 3, Arsenal 0. That is brilliant! Dagger to Arsenal hearts. Four! Astonishing! Mo Salah tearing them apart. Xhaka's had a hit! Wow! The game that never fails! A year-on-year certainty for goals! Get ready for the latest edition.
ချင်းကလေးတော့ပါတော့အားသောဝါဒနာရှင်ပေးသည်များအလုံးပဲမင်္ဂလာပါလို့ပြန်လည်ပြီးတော့နှုတ်ဆက်တတ်လိုက်ရပါတယ်ညာ2024ညရာဒီအိုလံပစ်ပြိုင်ပွဲအတွက်ခြေစစ်ပွဲစဉ်အဆင့်ဖြစ်ရှင်ပိုင်ကစားနေခဲ့တဲ့ရန်ကုန်မြို့တူနာအားကစားခွင့်နေရာအီရန်တင်းနဲ့မြန်မာတင်းတို့ရဲ့ဒုတိယပိုင်း45မိနစ်ကတော့မကြာမီချိန်လေးမှာပြန်လည်စတင်တော့မှာဖြစ်ပါတယ်2024ညရာဒီအိုလံပစ်ပြိုင်ပွဲခြေစစ်ပွဲစဉ်ပထမအဆင့်ဖြစ်ဖြစ်တက်နေခဲ့တဲ့နှစ်တင်းချာပထမပိုင်းပွဲသားချင်းပြီးဆုံးချိန်မှာတော့ဘယ်တရားမှတွင်းကိုတွေပြည့်ဝနိုင်ခြင်းတော့မရှိသေးတာဖြစ်ပါတယ်ဒီမှာတင်ရအမိမိမှာရှင်မဲကစားတဲ့ဖွင့်တယ်မှာပို့ပြီးတော့ PRP ရှင်မဲကစားနိုင်မှုတွေကိုရဖို့အတွက်တည်ချတဲ့အခွင့်အရေးမျိုးတွေပိုင်ဆိုင်ခဲ့ပေမဲ့လည်းအဆုံးသက်မတည်ချမှုနဲ့စိတ်လောတဲ့အပြုအမူတချို့ကြောင့်တော့ပထမပိုင်းမှာဥဆောင်ပွင့်နဲ့ရွေးချော်ထားတာဖြစ်ပါတယ်အီရန်တင်ရတော့ပြီးခဲ့တဲ့ကာလတွေမှာထိတဲ့တွေးဆုံဇင်တော့အထက်ပို့ပြီးတော့ကောင်းမှုနဲ့မာကျော်ချစ်လက်တဲ့ပုံစံမျိုးနဲ့ဖြတ်သန်းမှုအတွက်ရည်ရွယ်ဦးတည်ထားတဲ့အသေးအသေးဖြစ်လို့လည်းဒီနေ့မှာခန်းသေးကိုအသာပေးနဲ့အခွင့်အရေးတချို့သာပြန်လည်ပြီးတော့ရရှိကြတာဖြစ်ပါတယ်တကယ်ပေါ်ကနေစင်မြန်မာတင်းကိုဖိအားပေးမှုတချို့ပြုလုပ်ခဲ့ပေမဲ့လည်းအီရန်တင်းရဲ့အဆုံးသက်ကလည်းမထေချာမှုတွေရှိခဲ့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့ဂိုးမရှိသေးရလည်းပဲထွက်ပေါ်နေတာဖြစ်ပါတယ်ဂိုးမရှိသေးရလည်းထွက်ပေါ်နေတဲ့အချိန်လေးမျိုးကြောင့်ပဲကျွန်တော်တို့ဒီဒုတိယပိုင်းကိုတော့ပို့ပြီးရင်ခုန်သွားနဲ့စောင့်ကြည့်ရတော့မှာညာကုညာချင်းကနေမြန်မာတင်းကဖိအားပေးမှုကြိုးစားတယ်ရှူပါခိုင်ရဲ့ဖျက်ချုပ်မှုတော့အီရန်တင်းရဲ့ခန်းစစ်ပိုင်းကပမာဏနဲ့ပဲဘုလုံးပေါ်အဖြစ်ပြောင်းလဲသွားကြတာဖြစ်ပါတယ်ပထမပိုင်းပွဲသားချင်းတော့အီရန်တင်းကမဖြစ်မနေအပြောင်းလဲတရက်ဖြစ်တရားကစားမစတီကီရဲ့နေရာမှာချက်ကရီကိုထည့်တဲ့အုံပြည့်ရဲ့အပြောင်းလဲတရက်ကိုပြုလုပ်ခဲ့ပြီးမြန်မာတင်းကတော့ခက်တဲ့ကစားမမိုးပမာဆိုအနာပြီးခဲ့ပြီးတော့လေးမြင့်မိုးထည့်တဲ့အုံပြည့်ရဲ့အပြောင်းလဲမျိုးတော့နှစ်တင်းစလုံးပြုလုပ်ထားတာလည်းဖြစ်ပါတယ်ဒါကပို့ပြီးတော့ထဆင်တွဲထားတယ်ညကူညာချရနေပဲအီရန်တင်းပြန်ထားတယ်ချုပ်ဖြစ်ဖို့အတွက်ကြိုးစားခဲ့တဲ့အနေထားဘေးစီကိုချုံလုံးနေခဲ့လို့လက်ပြပေါ်မြန်မာတင်းရပဲမြောက်ခွင့်ရခဲ့တာဖြစ်ပါတယ်ဖြူဖြူဝင်ခန်းသေးကလေးပဲစုံယူပါဦးကွင်လက်ထိဆွတ်တက်လာတယ်ညနီးကပြန်ပြေးလာတယ်မြန်မာတင်းပဲချီကပူလာတယ်ခေမာလာထွန်းတင်ကောင်းတော့ BB 2သားနဲ့ဆက်ယူပြီးတော့အသင်မဟုတ်ပဲလိုက်တင်ပြောပြီးတာနဲ့ဆန်းသတော်ချင်းကြီးပြောတယောက်ကိုကြော်လာတယ်ဆန်းသတော်ပဲ area drain ကနေပဲရှူထိုးပြီးတယ်ဝေကောင်တည့်ရဖြစ်ဒီဆက်ခဲ့ပြီပဲလေဒီချင်းအဆုံးသက်ပြေးဖို့ကတော့ပြည်ပြည်မရှိခဲ့ပဲနဲ့ Iran တင်းရဲ့ခက်စင်းတဲ့ကုသမခါချပီရူဝါသာရင်းရှင်းနိုင်ကြတာဗျာဒီပွဲတွေမှာဘောလုံးထိကျတဲ့တော်တော်လေးမြားပြီးတော့အသင်ပေါ်တွေကိုမကြာခဏဖန်တီးပေးဖို့ကြိုးစားနေခဲ့ဆန်းသတော်ရဲ့ဒီချင်းကြိုးစားအထုတ်မှုကလည်းကျကြောဘုံကောင်းကုန်တော့ဖန်ဒီပြဖို့တဲ့ပုံစံကတော့တိကျမှုအားနေကြတာဖြစ်ပါတယ်ဒီရန်တင်းရပဲလက်ပြပေါ်မြောက်အောင်ပဲညဘယ်တော့မှတိုင်းပဲဒီရန်တင်းရအခွင့်အရေးရလာတာဖြစ်ပါတယ်တောက်လျှောက်ပဲဆွဲတက်လာတဲ့နီကီဇန်ဒီရောက်ကိုပြန်ပြီးတော့လှည့်ထားတဲ့နီကီဇန်ဒီပဲရှုချိုးပြီးမချိုးသားတယ်ဒီ event ရဲ့ကစားအမိုက်ထဲမှာတော့တိုင်းစစ်ပိုင်းမှာပေါ်ဝင်လာခဲ့တဲ့ဒီကီဇန်ဒီကမြန်မာတင်းရဲ့ခန်းစစ်ပိုင်းကိုအထိုင်လျောက်ဖိအားပေးနိုင်စွမ်းရှိတဲ့ကစားအမိုက်ဖြစ်ထင်ပေါ်နေခဲ့ပြီးတော့အချို့ချို့သောခိုက်တက်တွေမှာတူးတဲ့ချော်ဖြတ်ပုံကောင်းပုံမှုတွေနဲ့မြန်မာတင်းရဲ့ခန်းစစ်ကိုတော့ဖိအားဝင်စီတာလည်းဖြစ်ပါတယ်။တရှိချိန်မှာတော့ event တင်းကဒီကေမောရရှိခဲ့ပေမဲ့လူကျူနေထားရှောက်နေခဲ့တဲ့အခြေအနေကြောင့်တော့မြန်မာတင်းကအခွင့်အရေးပြန်ရထားတယ်ညာချီပီဝင်းရှိူတိုင်းကပူရော်ရီဝေးသိင္ီထုံးပြန်ပြတ်သွားတယ်ညာဒီရန်တင်းရပဲတော့ပါလာတဲ့အင်းပေါ်နဲ့ချိတ်ဆက်ထားတယ်ညမဆရှိယာရှီယူပြီးဘူးကျူဆိုင်နဲ့ပြန်ပဲနဲ့ညီကယ်လို့လက်ပြပေါ်အီရန်တင်းရပဲမြောက်ခွင့်ရတာဖြစ်ပါတယ်ရှီယူပြောင်းပြီးသားတယ်စတီကီဆန်ဒီတောက်လျှောက်ပဲဆွဲတက်လာတယ်ညအေးအတွင်ဖွင့်လာပြီချီဖ
ယူဝင်ထက်ချက်မကွာလူကပ်ပြီးတော့ဟန်တာကင်လို့ထောက်ကဲပေါ်အီရန်တင်းရမယ်ခဲရမှာဖြစ်ပါတယ်ဒုတိယပိုင်းပြန်လည်စတင်ချိန်မှာတော့အီရန်တင်းရဲ့မထင်မထားတဲ့တုံ့ပြန်မှုကောင်းတချို့တော့ပြန်လည်မြင်တွေ့လာရတယ်ညာဒီပွဲစဉ်ရဲ့အီရန်တင်းပိုင်ဆိုင်ထားတဲ့ဒုတိယမြောက်ထောက်ကဲပေါ်ကံဝင်လည်းဖြစ်ပါတယ်ချက်ကြရီတောင်ကမိုတက်ကပူရာဘီဒီဝန်တင်ရပဲတစ်ချက်တင်ထားတယ်ပါဆက်ရှိရတင်နေချိန်မှာပဲဘောလုံးကရှန့်ထွက်ပြီးတော့ပြတ်ခဲ့ရသေးတာဗျာအီရန်တင်ကလက်ပြပေါ်မျက်ဝအောင်မှာဖြစ်ပါတယ်ရှီဝေတဲမျောက်ပြီးတာနဲ့ကောင်းတဲ့ချောက်ပြီးတာဗီမတင်ရမယ်ကွင်းလေးကိုလိုက်တင်လေးပေါပြီးသားတယ်အတင်းကောင်းသောခင်မာလာထွန်းအတင်းပါလာခဲ့တဲ့ဒီနေ့မျိုးပြန်ပြေးရမှာတော့နားလည်မှုလွဲပြီးတော့ဖိဖို့ပုံညားခဲ့တဲ့အတွက်အီရန်တင်ရလက်ပြပေါ်ပြန်မြောက်အောင်မေညာထောင်996မှာအိုလံပစ်ပြိုင်ပွဲတွင်သို့အမျိုးသမီးဘောလုံးပွဲစဉ်တွေထည့်သွင်းခဲ့ပြီးတဲ့နောက်ပိုင်းဒါမဲ့2024အိုလံပစ်ပြိုင်ပွဲကတော့ရှစ်ကြိမ်မြောက်အမျိုးသမီးဘောလုံးပွဲစဉ်တွေရှင်မဲကစားမဲ့အိုလံပစ်ပြိုင်ပွဲလည်းဖြစ်ပါတယ이런데야뜨뜨야먀တောင်းကံမောကံဝင်ရတာညအေရဲကံပူရာဘီဟိုဒီခုပြီးတော့ရောက်ထားသေးတယ်ညဒါခါနီကောင်းတိုက်တယ်ကိုရင်ညဒုတိယပိုင်းပြန်လဲစနေချိန်မှာမထင်မထားတဲ့အခြေအနေမျိုးနဲ့အိမ်ရှင်မြမသင်းကိုပြန်လဲပြီးတော့ဖိအားပေးတုံ့ပြန်နေခဲ့တဲ့ Iran သင်းရဲ့လုံးဝမထင်မထားတဲ့ကြိုးစားအထောက်မှုကောင်းရဲ့ရလာတစ်ခုဖြစ်တဲ့ဥဆောင်မှုတစ်ခုတော့လက်ရှိချိန်မှာပိုင်ဆိုင်သွားခဲ့ပြီညကိုဆိုစောမျိုးထဲပထမပွဲသားချင်းတွန်းတော့မြန်မာတင်ရရှိခဲ့တဲ့အခွင့်အရေးတော်တော်များများကိုအကောင်းဆုံးအဆုံးသတ်နိုင်ခြင်းမရှိတဲ့အခြေအနေအနေအစားပြုပြီးတော့လက်ရှိချိန်မှာပြိုင်ပွဲဦးဆောင်မှုအောက်ကိုပါမြန်မာတင်ပြန်ရောက်လာခဲ့ရပြီဖြစ်ပါတယ်။ခန်းစင်းဆောင်ကနေပြီးတော့ညီတို့ရဲ့အတိုင်းပင်လူကျုံထောင်ချောက်ဖန်ကစားပေါ်အားနေမှုကနေဒီစင်ပြိုင်ပွဲတင်ရဲ့အပိုင်အခွင့်အရေးမျိုးတော့ပြုပြခဲ့ရပြီ။ဟုတ်ပါရဲ့ကိုနိုင်နေအောင်ဤမြန်မာတင်အနေနဲ့ပထမပိုင်းတစ်ပိုင်းလုံးဘလုံးပိုင်ဆိုင်မှုဘလောက်ပဲများခဲ့တယ်ဆိုခဲ့ပါစေဒုတိယပိုင်းအစမှာနေမယ်ဒီရန်တင်းရဲ့ပထမဆုံးဥဆောင်ကိုတော့ရရှိတာရေတောင်းငံပေါ်တဆင့်ခေါင်းလိုက်ပြီးဖွင့်ပြခဲ့ရလဲဖြစ်ပါတယ်ဒါကြောင့်လက်ချက်မိနစ်ချိန်နေမှာမြန်မာအသင်းအနေနဲ့ခြေပါကိုထပ်မံရရှိဖို့အတွက်ဘယ်လိုဒီကြိုးစားသွားမလဲဆိုတော့ကျွန်တော်တို့ဆက်လက်ဆောင်ကြည့်ရမှာလဲဖြစ်ပါတယ်စွန်ယူရဦးယူဝင်ယူဝင်ရှုလိုက်တဲ့ကန်နေပေးထားပြီကျွန်တော်အီရန်တင်းပဲခေကြောင့်လိုက်တဲ့ထိုးပေးထားပြီကျွန်တော်နီကီဇန်နီချင်းနေကြည့်နေနီကီဇန်နီပဲကိုကြီးချမတင်ပေးထားပြီနီအီရန်တင်းပဲဒီမှာတော့နီကီဇန်နီရဲ့ပေးဖို့မှုကောင်းခဲ့ပြီမယ်လေတင်းဆောင်ဆိုင်ရဲ့တင်းမော်မရှိခဲ့ရလဲဖြစ်ပါတယ်ဆောင်ကိုရရှိရဲ့နောက်ပိုင်းဒီရန်တင်းနေနဲ့ဒရဆက်တိုက်ရှိစင်နေအောင်လည်းမရှိရမှာလည်းဖြစ်တယ်ဗျာ။ဒီမှာအတင်းမဲ့ဒေဂျန်တိုက်ရှိစင်လာပြီဗျာ။ဒီကောင်တော့ခင်မာလာထွန်းကျွန်တော်ဒီမှာအတင်းမဲ့ဘောလုံးပြပွားမှာတော့ဒီရန်တင်းနောက်တန်းနဲ့ထိပြီးလက်ပြပေါ်မြောက်ခွင့်ရမှာလည်းဖြစ်ပါတယ်ကျွန်တော်မြန်မာသင်းမဲဖေချန်နေကိုရှင်လိုက်တဲ့မရင်မေးထားပြီနော်တော်ဝေးဒီကပြန်တွဲထားတယ်ဒီမှာလေဘောလုံးပြန်ပြတ်ပြီးတော့အီရန်သင်းမဲဘောလုံးပြန်လည်ရရှိတာလည်းဖြစ်ပါတယ်နော်တော်ဝေးဖေချန်နေပဲတော့ဆွဲပြေးသွားပြီနော်တော်ဝေးပဲ
ြေသိမ်းပေါ်နဲ့ပြန်တွဲတာခင်ဗျာနေမီမိုစန်တတော်ကိုရှိမာတွေမိထားပြီးခေါက်တိုက်ထားတယ်ဒီမှာတော့စန်တတော်ရဲ့ပြေးဖို့မှုကောင်းမှုခဲ့ပြီမဲ့လေသုံးသပိုင်းနေငယ်အားနေခဲ့တဲ့နေထားလည်းဖြစ်တယ်ခင်ဗျာဆွေရအူရှူရှင်းထုတ်ထားတယ်ယူပါခိုင်းချင်းနေကြည့်ပြီးတော့တင်းပေါ်နဲ့ပြန်တွဲထားရင်မြောင်းခင်မိုထိုးတက်ကိုကြော်ထားတယ်ခင်မိုထိုးမဲ့ဘဲကြောင့်လိုင်းသပေးပို့ထားပြီးဂူရီတမဖျက်ထိုးပေးထားတယ်ဝင်းတင်ကြီးထိုးဘောလုံးရယူဖို့ကျူသားနေနဲ့ပဲအခုဆိုရင်တော့မြန်မာခန့်စစ်ကပဲဘောလုံးပြန်လည်ရရှိထားတာလေးဖြစ်ပါတယ်တော်တဲ့ဝေးညောင်ရှီအသိပေါ်နေပြန်ပြန်တွဲတာညောင်ဒီမီမိုးရှိုးလိုက်တယ်မပေးထားပြီမပေးချမ်းမပေးချီနေကြည့်နေညောင်ကျွန်တော်လင်းမီမိုးကိုရှိမာတင်ပေးထားပြီကနေတော့ဝင်းထဲမှာထိခိုက်မှုရှိတဲ့အတွက်ဝဲကျင်ကိုခေတ္တခဏရန်နာဝင်ပြုထားရလဲဖြစ်ပါတယ်ဒုတိယပိုင်းရှင်မကစားမှုကလည်း7မိနစ်ကျော်လောက်ခဲ့ပြီဖြစ်ပါတယ်လက်ရှိချိန်ထိတော့အီရန်သင်းအနေနဲ့မြန်မာအသင်းကိုတကူကွန်ပြီဆိုရဲရလနဲ့ပဲဥဆောင်ထားနိုင်ခဲ့ပဲဖြစ်ပါတယ်ဒီအတိမရှုပ်ပေးထားပြီတော့ဆက်တဝေးချင်းဒီဗီရှင်းနဲ့ပြန်တွဲထားရမြောင်းဆန်တော်တော့ဒါကြောင့်မယ်လည်းချပီးထားရမြောင်းဒီဆိုရင်တော့မြမအတိမဲဒီကပေးဝင်နေမယ်ဒါနေပြီမယ်လေဆောင်းတော့မတင်းရဲ့ကစားသမားနော်ထက်ထက်ဝီပြမတင်းရဲ့တိုက်စစ်မှုချက်ထရီနိုကိုဘောလုံးရှင်လူကိုကြိုးစားမှာတော့နင်းငင်ဝင်ချမ်းတဲ့အတွက်ကလန်တန်ကတော့ပြစ်တယ်မောသတ်မှတ်ပေးထားရလဲဖြစ်တယ်မြောင原定啊沒秀來的幹你沒他比馬丁啊沒保龍變連也是他來ဖြစ်ပါတယ်送一下哦我這問題變對他了喵你嘛咧拿了木累逼了伊蘭丁啊沒勒比喵換下嘛咧ဖြစ်ပါတယ်မာဒင်းနေနေရတော့ဦးဆောင်ကိုပေးလိုက်ပြီးနောက်ပိုင်းတင်းသားရီနေနဲ့နှင်းငယ်ချိတ်ဆက်ပြတ်တောက်နေတဲ့အနေထားလည်းဖြစ်ပါတယ်ဆုံယူရဦးတင်းပေါ်နဲ့ပြန်တွဲထားရမြောင်းနောက်ထပ်ထဝေးချင်းနေချီဘီခုနဲ့လည်းပြန်တွဲထားရမြောင်းဖြူဖြူဝင်ပေးကြမှာရှိရဲ့လင်းမြတ်မိုးပြူပြဝင်းမယ်ဟောတယ်မိုင်းပေးကိုချိန်ဆက်ပြုတ်ထားတာလေဖြစ်ပါတယ်ဆိုရင်ယူရဦးတော့တော့ဝေးတယောက်ကိုကြော်ထားသေးရေတော့တော့ဝေးပဲဆိုတော့တော့ဝေးပဲချင်းကြည့်နေတယ်ဘိုးရဲတင်းတော့လည်းချပြထားပြီဝင်းတက်ကြီးထုံးဒီချိန်မှာလေကန်ချက်ကောင်းမွန်ခဲ့ပေမဲ့လေဂိုးသမားခါကြပြီညာဦးမမနဲ့ပို့ထုတ်ကောက်ရေးရလေဖြစ်ပါတယ်တော်တဲ့ဝီရဲ့တိကျတိကျတဲ့ပြေးဖို့မှုကတဆင့်ဒါဆိုမဝင်းသိငီထွန်းအပိုင်ခံသွင်းခဲ့ပေမဲ့လေဂိုးသမားလက်ဆန်းပြခါခဲ့ရလည်းဖြစ်ပါတယ်မာတင်ကတောင်းငံမောကံငင်ရရှိမှလည်းဖြစ်တယ်ခင်ဗျာ
ဘူဆာရောနဖတ်တင်ရဲ့ကစားသမားရဲ့နေငယ်အချင်းများနေအနေထားလည်းဖြစ်ပါတယ်ဒါကခင်မာလာထွန်းဒေါငမော်နီကချပေးထားပြီဒါကဂရက်တင်တော့မှာဖြစ်ပို့ပေးထားပြီဒီမှာလည်းဖိဖို့မှုအားနေပြီးတော့အီရန်တင်ရမယ့်ဘောလုံးပြန်လည်ရရှိခဲ့ရလည်းဖြစ်ပါတယ်နီကီဇန်နီဆိုတော့နီကီဇန်နီပဲဘယ်ကျန်နေတော်တဆွဲပြလာပြီနီကီဇန်နီပဲဒါကဂရက်တင်တော့မှာပဲနီကီဇန်နီဒီနေ့ကြည်နေမြန်နီကီဇန်နီပဲတောက်ကြော်ထားသေးတယ်။ဒါပေမဲ့နောက်တန်းကြာသမားဇုံရဦးကောင်းမွန်ဆုံးရှင်းထုတ်ခဲ့ရလေးဖြစ်ပါတယ်။မာတင်မေဘောလုံးပြန်လည်ရရှိတာလည်းဖြစ်တယ်မြန်ခင်မမထွန်းတောက်ကိုကြော်ကြိုးစားမှာတော့နိုင်ငံဖြူနေတဲ့နေထားကိုခွင့်ကောင်းယူပြီးအီရန်သင်းရမယ်ဘောလုံးပြန်လည်ရရှိခဲ့ရလေးဖြစ်ပါတယ်။ BH မာတင်မေဘောလုံးပြန်လည်ရရှိလာပြီဖြစ်ပါတယ်ဆန်တော်တော်ဆန်တော်ပြောက်ကိုကြော်ထားသေးတယ်ခုနကတော့ပြစ်တယ်မောတတ်မှတ်ပေးထားပြန်ပြီဖြစ်ပါတယ်ကိုမရခင်နေကဥဆောင်ဘိုးအတွက်စိတ်လုံးနေတဲ့မြန်မာအသင်းပြန်ဘက်ကိုကိုပြေးလိုက်ရပြီးနောက်ပိုင်းမှာတော့ပို့ပြီးတော့တည်တာတဲ့ဖိအားဝင်မှုမျိုးနဲ့လက်ရှိချိန်မှာပို့ပြီးတော့ရုန်းကန်လာတာဖြစ်ပါတယ်ကွင်းရီတွေချူစာထုတ်ခဲ့ပြီမဲ့အစောပိုင်းမှာအတင်းအတီကတိုက်စစ်ကစားမှာဝင်းသိငီထွန်းရဲ့ထောင်းပြက်ကန်ချက်တဲမမှုရှိသလောက်ကိုရဖို့အတွက်အခွင့်အရေးနှိပ်ပါတဲ့အခြေအနေမျိုးနဲ့ပဲမြင်တွေ့ခဲ့ရတာနော်ညီမတင်ရပဲရှူပါခိုင်းအဒီကပြေးပြီးလှုပ်ထားတယ်နော်ဝင်မဲ့နီးကပြတ်တွဲထားတယ်။စမ်းတော်ဝင်လေကြောင်းနေပဲပြန်ချိတ်ထားတယ်ညာဖြူဖြူဝင်းရှေ့ဘက်နီးကချပီးထားတယ်။ညာချောက်ပဲချိုးဝင်လာပြီ။ရေကျက်ကောင်းခဲ့ပြီမဲ့လဲအဆုံးသက်ပေးဖို့မတော်တိတတာများပြီးတော့ကုသမခါကြပြီပဲအမိယကောက်ဝဲသွားခဲ့ပြန်တာဖြစ်ပါတယ်။တနေ့နဲ့ရှိတော်တဲ့ပြိုင်ဘက်ကိုဖျက်ချော်ပြီးတော့ဒုတိယဆင့်ပြိုင်ဘက်ကိုဝင်ဝင်ရရှိဖို့အတွက်မြန်မာသင်းရာဂိုင်တို့များသလိုဒီနေ့မှာတွင်တွင်ပြတ်သားတဲ့ခြေစွမ်းတချို့ကြောင့်လည်းနောက်တစ်ဆင့်တရောက်ဖို့အတွက်ပို့ပြီးတော့ရာဂိုင်တို့များလာခဲ့တာဖြစ်ပါတယ်ဒါပေမဲ့မထင်မထားတဲ့ပြိုင်ဘက်သင်းရဲ့ဦးဆောင်ဂူးကြောင့်တော့မြန်မာသင်းရဲ့လက်လုံးဖျားဝင်မှုကအတိတ်ကနေခဲ့ပြီးဒီနေ့ပွဲတမှာနိုင်မှုထက်လက်ရှိချိန်မှာပြိုင်ဘက်ကိုတင်ကိုအရင်ဆောက်သွင်းပြီးတော့နောက်ထပ်ခွေးကြီးတွေရှောက်ပို့ဖို့အတွက်ကြိုးစားရမှာဖြစ်ပါတယ်။ဝင်းသိင်းကြီးထွန်ကြိုးစားဖို့ပြင်နေကြတာလေ။အေးရဲတဲ့ဦးနေမောချိုးပြီးလာပြီ။ဒီနေ့ဆုံးသက်ပေးဖို့ဘုကလည်းတည်တတာပဲ။ညားနေခဲ့ပြီးတော့ဂိုးလုံးပေါ်ပဲဖြစ်ခဲ့ပြန်တာ။ဒုတိယပိုင်းပွဲသားချင်းရဲ့မိနစ်60ကျော်လာခဲ့တဲ့အချိန်ဒီကြောင်းတော့ဇာမအပြောင်းလဲပြုလုပ်လာဖို့အတွက်လည်းပို့ပြီးတော့ရှိလာခဲ့ပြီဖြစ်ပါတယ်။ပွဲသားချင်းဒုတိယပိုင်းမိနစ်60ကျော်လောက်လာတဲ့အချိန်ကြောင်းလဲကစားအမတွေကစားအတက်တင်းကျလာခဲ့ပြီးတော့လက်ရှိချိန်မှာအိုင်ကုန်ခံပြီးပွဲကိုဆက်လက်ရှင်းမဲ့ကစားဖို့အတွက်ရာဂိုင်းလုံးနေတဲ့အနေအထားမျိုးတွေကြောင့်တော့ကစားအမပြောင်းလဲတွေကိုမဖြစ်မနေပြုလုပ်အောင်မဲ့ပုံစံမှာရှိနေတာဖြစ်ပါတယ်။မတင်ရောပထမအိမ်မှာကစားအမပြောင်းလဲပြုလုပ်ပြီးနောက်ပိုင်းလက်ရှိချိန်ထိကစားအမအပြောင်းလဲလုံးဝလုံးချင်းမရှိသေးပဲနဲ့ပွဲဆက်လက်ဖြတ်တန်းနေတာဖြစ်ပါတယ်။ဒီရန်တင်းကလည်းသူနီ၎င်းပဲဖြစ်ပြီးတော့ပထမဦးမှာကစားအမအပြောင်းလဲပြုလုပ်ပြီးနောက်လက်ရှိမိနစ်60ကျော်လုံးတဲ့အချိန်ထိတော့နောက်ထပ်အပြောင်းလဲတွေကိုထပ်မံပြုလုပ်ခြင်းမရှိသေးတာညာ Substitution for Martin. Player number 6 Morata will replace by player number 20. Player number 7 Winting will replace by We have 21 July job.
ပြန်တင်ရမယ်ပြီးတော့ပေါ်ပြလို့ထားတယ်ပြန်ဒီမှာတင်ရလက်ပြပေါ်မြောက်အောင်မှာဖြစ်ပါတယ်ဒီပြန်ပြန်မြောက်ပြီးသားတယ်ဒီမှာတင်ရတော့ဆိုးပိုင်းမှာကစားမှာပြောင်းလဲ၃ရက်ထိပြလို့ခဲ့ပြီးတော့ပြန်နိုးခင်ဝင်းသိင်ကြီးချွန်းစားရှိရဲ့ကစားမှာတွေကိုဒီကောင်းတဲ့ကြားတွေဝေယကန်နဲ့ကန်ချက်ညီတို့ရဲ့အတိုင်းပဲဖတ်ပတင်ကောင်းနေတာဖြစ်ပါတယ်ဒီမှာခါကြပြီးအနေငယ်ပြီးခဲ့
7. Padini Maharaj Nisa, number 5. ဒီရွေးတဲ့မဲ့ဆော့ဘက်မှာတော့မြန်မာတင်းရဲ့ရိုလီတိောက်တဲ့ဝေးကကြက်ကချီပါကူးအတွက်ရိုလီ၄၀ခဲ့တာဖြစ်ပါတယ်အဆုံးသတ်မသိချရတဲ့မြန်မာတင်းလက်ရှိချိန်ဒီလဲ၉ခန့်ကင်းနေသေးလို့ဆိုရမှာဖြစ်ပြီးတော့ကံကြီးရဲ့ကောင်းမွန်တဲ့အပါရင်ကံကြက်ကတော့၉ပါးနဲ့ချီမှတ်ပြီးတော့ပဲကံကြီးကရပြန်လာတာပြီးအောင်ရှင်မြန်ကစားနေရတော့မင်းနဲ့၁၀ကျော်လာခဲ့ပြီဖြစ်ပါတယ်ကြက်
ယူပါခိုင်အရာထဲမှာပဲပြန်နှဲ့ထားတယ်ယူပါခိုင်ပဲရှေ့ထချိုးပေးဖို့ကြိုးစားတယ်ဒီမှာတင်းဆက်လက်ပြပေးဖို့ကြိုးစားနေတယ်ဖြစ်ပါတယ်ဆောမေမာရောမြန်မာတင်းရဲ့ပြာပိမှုဟန်တိုင်းနဲ့အီရန်တင်းရဲ့ခန်းစစ်စုံမှာနေရာကစားသမားရှိနေတာဖြစ်ပါတယ်အီရန်တင်းရဲ့အဓိကကစားသမားကမ်ဘော်ရီမြန်မာတင်းရဲ့ပြာပိမှုဟန်ထားဖို့ကြိုးစားနေတဲ့လက်ရှိချိန်မှာတော့ထိခိုက်မှုရှိတာပါဗျာကစားနေတဲ့ပထမပွဲစဉ်ပြီးလို့ရှိရင်တော့ဒီနယ်သင်းရဲ့ဒုတိယမြောက်အချိန်မှကစားမှုတော့ဒီကွင်းမှာပဲဒါမဲ့ April 10ရက်နေ့ကျရင်ထပ်ပြီးတော့အချိန်မှကစားအောင်မှာဖြစ်ပါတယ်ရှေ့ဦးတိုင်းဖြောင်းပြီးလာတယ်ဒီမှာသင်းမဲ့ချသည်ရန်ဒီကတွေ့လာတဲ့ဂျူပါခိုင်ဒီကချိုးပြီးလာတယ်ရှေ့ဦးပဲလိုက်သင်းပြောပြီးလာပြီစမ်းတော်တော်လိုက်ဖို့ကြိုးစားပြီးပဲလဲပါနေတဲ့အီရန်တင်းရဲ့ခန်းစစ်စုံအောင်ပဲပြန်လည်ပြီးတော့ဟတ်တာခဲ့တာဖြစ်ပါတယ်ခုမြန်မာတင်းရပြန်ထားရင်ဟာပုံပုံပြေးမောင်းနောက်မှရှိတဲ့အသင်းဘုံပဲချိုးပေးထားသေးတာဖြစ်ပါတယ်ဒီမြင့်မှုဒီဘုံကတော့တိကျမှုအားနေခဲ့တာဗျာချက်ဖီနိုပါတီမဲညာကြနေပြီးရှာလာတယ်တယောက်ကိုလှည့်ထားပြီး AI ပါပဲဒီကပေးထားတယ်ချီကိုပဲမှားထားပြီးခေါင်းတိုက်ဖို့ချိုးထားတယ်ရဲဘောမြန်မာရဲ့အီရန်တင်းရဲ့ခံစစ်ဆောင်ဝပဲခေါင်းတိုင်ရှင်းတော်မူပြုလုပ်သွားခဲ့ပြန်တာဖြစ်ပါတယ်ဝင်းရဲ့အတွက်ကျူးစားရင်းနဲ့စမ်းတတော်ပြန်မတင်းရဲ့ကိုရီးယားအတွင်းမှာတော့ထိခိုက်မှုရှိထားခဲ့တာခါမြန်မာတင်းအတွက်တော့လက်ရှိချိန်မှာလွယ်မြောင်နဲ့ခက်တဲ့ပွဲစဉ်တစ်ပွဲကိုဖျက်ဆီးနေရလို့ဆိုရမှာဖြစ်ပြီးတော့ဒမဝိုင်းချိန်တွင်ပြန်ဘက်ကိုပြတ်သားတဲ့ခြေစွမ်းမျိုးနဲ့ပြတ်သားတဲ့ရလက်မျိုးပုံဖော်နိုင်စွမ်းရှိသလောက်အဆုံးသက်မတိချမှုတွေနဲ့တူလက်ရှိပွဲကစားချိန်မိနစ်80နီးပါးရောက်တဲ့အချိန်ထိရောက်လာတဲ့ခိုက်တက်မှာတော့ဖိအားများတဲ့ပုံစံတွေနဲ့ပို့ပြီးတော့ရင်ဆိုင်လာတာဖြစ်ပါတယ်မြန်မာတင်းနေနေရတော့ပထမပိုင်းမှာအခွင့်အရေးတွေအများကြီးရရှိခဲ့ပေမဲ့လည်း
ရရှိလာတဲ့ခွင့်အရေးတွေကိုတုံးချနိုင်ခြင်းမရှိတဲ့အတွက်ကြောင့်မို့လို့ဒုတိယပိုင်းမှာခွင့်ပြုလိုက်ရတဲ့ဥဆောင်ကောကနေတဆင့်လက်ရှိချိန်ထိတော့မာတင်နေနဲ့ဥဆောင်ခံထားခြင်းတော့ခံထားရပါတယ်ခင်ဗျာ။ဆိုတော့မာတင်မင်းဘလုံးပြရမှာတော့မှားပြီးတော့ဒီပြန်တင်ရမယ့်ဘလုံးကလန်ရရှိတာလည်းဖြစ်ပါတယ်ဗေကျန်းဒီပဲ။ဒါကြောင့်ပြေးဖို့ခဲ့ပြီမယ်လေ။ကိုစီကြော်ပြီးလက်ပြပေါ်မြန်မာတင်ရမြောက်ခွင့်ရမှာလည်းဖြစ်ပါတယ်။ဇွန်ယူရဦးစံတော့ရှူလိုက်ပြီးထားပြီရဖြူဝင်းမယ်ဒီကြောင့်လိုက်ပြီးထားရပြောကျွန်တော်တက်ကိုကြော်ပြီးပြမူဘလုံးရရကိုစူးစားခဲ့ပြီမယ်လေအီရန်တင်းရပဲအကောင်းဆုံးရှင်းထုတ်ခဲ့ရလေဖြစ်တယ်မြောင်းဖြူဖြူဝင်းဘယ်လိုမှပြပြထားရမြောင်းအဲ့ကူစနာလူပင်မှားပြီးတော့အီရန်တင်းပဲဘလုံးပြလည်းရရှိလာလေဖြစ်ပါတယ်ခွန်းတန်းကတော့ဒီကြောင့်မောဖြစ်တာတတ်မှတ်ခဲ့ရလည်းဖြစ်ပါတယ်မာတင်မင်မာတင်မင်ဘယ်ကြောင့်လိုက်ပြီးပို့ထားပြီဒါမှမတင်မင်ကိုရီးယားတွင်းကိုဖြတ်ပေးထားရင်မြောင်မာတင်မင်ကိုလည်းမနီယူပေးကပြလို့နေဝီကလန်ကန်ပြီဒီမှာလေမာတင်ရဲ့အဝေးကန်ချန်နေငယ်အပြော့နေရလဲဖြစ်ပါတယ်ကိုဒီမှာခါကြဗီတာယာလေးဖျက်ငွေရလဲဖြစ်တယ်မြောင်ပွဲသားကြံလေမိနစ်80ကိုကျော်လာခဲ့ယူလဲဖြစ်ပါတယ်လက်ရှိချိန်ထိတော့အီဗန်သင်းအနေနဲ့မြန်မာအသင်းကိုဒကူကူမရှိဆိုရရလဲနေပဲဥဆောင်ထားနိုင်တယ်ပဲဖြစ်ပါတယ်မြောင်ဂျွန်ယူရဦးကျွန်တော်ပဲလိုက်တင်ပြထားရမြောင်ဒီဂျေမာလေးနားလည်မှုလဲပြီးအီရန်တင်ရပဲလက်ပြပေါ်မှာခွင့်ရမှာလည်းဖြစ်ပါတယ်ကိုစင်တော့အီရန်တင်းရဲ့ဘူဒမာခါဂျာဗီငငေတန်ရရှိနေနေထားလည်းဖြစ်တယ်မြောင်းခါဂျာဗီနေနေရဒီနေ့မှာတော့မာတင်းရဲ့ဂိုးပေါက်ချင်းချောင်းမှုတွေကိုဒုစက်ကာဝင်နေခဲ့တာဖြစ်ပြီးတော့တင်းတွေအကောင်းဆုံးဆုံးဇာဗီနေရဲ့ဇာသမားဆိုလည်းမအောင်မဟုတ်ပါဘူးဆိုတော့ကွင်းတွင်နေငယ်တန်ရရှိတဲ့အကြောင်းမလို့ကွင်းလက်တန်ကတော့ပွဲချိန်တွေကိုခေတ္တခဏရန်နာထားရလဲဖြစ်ပါတယ်ဒီနေ့ပွဲထဲမှာရရှိသွားတဲ့အီရန်တင်းရဲ့တလုံးနဲ့သောဥဆောင်မှုဖြစ်ပါတယ်။ဒီမှာတင်းရဲ့ခက်သေးသောအကောင်းဆုံးဖိအားပေးနဲ့မမထင်ရှားလာတဲ့အနေထောက်တော့တင်းရဲ့ကိုယ်လည်းကစားမတာခါနီဘာမှတဝေနေခြင်းမရှိဘဲနဲ့အရှိကိုတိတိကျကျဖျက်တင်ပေးဖို့မှုကနေတစ်ဆင့်အကောင်းဆုံးအဆုံးသတ်ပြီးတော့ဒီနေ့ပွဲစဉ်ရဲ့ဥဆောင်မှုကိုတော့အီရန်တင်းချက်ကုန်ချက်ရှာပွေထားနိုင်ကြတာဖြစ်ပါတယ်။ကိုရရှိပြီးတဲ့နောက်ပြန်မတင်းကိုဒီနေ့ပွဲထဲမှာခန့်သစ်ကစားပုံနဲ့ဥတီရှင်ပဲကစားနေတဲ့အီရန်တင်းသူ့ရဲ့ခန့်သစ်ကိုပုံမချက်မှတ်နေခဲ့ပြီးတော့လက်ရှိချိန်တွင်ခန့်သစ်ဆုံးမှာအစုပြုံပိတ်ဆို့ပြီးတော့မြန်မာတင်းရဲ့အခွင့်အရေးတွေကိုတော့အကောင်းဆုံးကာကွယ်နေခဲ့တာဖြစ်ပါတယ်
ဒုတိယပိုင်းရှင်ပိုင်ကစားလာခဲ့တာပွဲသားတင်မိနစ်30ရောက်လာပြီဖြစ်ပါတယ်။မကြာခဏရန်နာလိုက်ကစားလိုက်နဲ့ပွဲရလဲအပြောင်းလဲပြင်ကစားမအပြောင်းလဲတွေကိုလည်းပေါ်ပေါ်တူတူမြည်တွေ့ထားပြီးတော့နောက်ထပ်ပွဲရလဲအပြောင်းလဲတွေကိုတော့ရှင်သမမနဲ့စောင့်မြော်ကြည့်ရှုနေရတဲ့ဖြစ်ပါတယ်။နေရပဲဘင်းကောင်းတော်ခင်မာလာထွန်းနောက်နေပြတ်တွဲထားရတယ်ဖြတ်ကြည့်ဝင်ဘေကြောင့်တိုက်ကပူရတယ်ဒီပုံမူတိကြခြင်းမရှိခဲ့လို့အီရန်တင်းရပဲပြန်ရလာတယ်ဖြတ်ချေကာနီညာကျနိုင်ပဲတောက်ချောင်းဆွဲလာသေးတဲ့ချေကာနီပဲအနီးကချိုးပေးမှုကျူးသွားတယ်ဟိုမှာနေနေညှိပြီးတော့ပြန်ရထားသေးတာဖြစ်ပါတယ်ဒီအီရန်တင်းရပဲထည့်ရသေးတယ်ညာရှီကိုချိုးပေးထားတယ်ဘောလုံးကတိကတောင်အားပြော့နေတာဖြစ်ပါတယ်ဆိုယူရဦးဝင်လို့ပြန်ပြေးလာပြီသင်ရှိနေခဲ့တဲ့ခေမာလာထွန်းလိုက်တယ်လီမျောပြီးလာတယ်ပြတော်ရဲ့ရှင်းထုတ်မှုတစ်ခုတော့အီရန်တင်းရဲ့ခံစစ်ပြုလုပ်ခဲ့သေးတာတက်ပြပေါ်မြန်မာတင်းရမျှအောင်ပါလေဖြစ်ပါတယ်ဒီမဲ့ချွေတော့တော့ပြန်ပြေးလာတယ်ရှင်ရင်ထက်တွေးလာပြီးဆန်းတော့ဘာတိရပဲပြန်ပြေးတဲ့ကိုရတွေအတဲမှောက်ပြီးလာတယ်ကြာသေးတယ်ညင်းချင်းမို့ဘုဘူးကျူးသားမှာတော့မအောင်မြင်ခဲ့တာလည်းဖြစ်ပါတယ်ဘာတိမဲ့ချွေကချူပြီးရမှာတော့ပြက်ခဲ့တာကြံထားသေးတယ်ချက်ကြိမ်ပြောဝေးကဲတော့ပြီဒီကကချင်းချောက်ဖို့အတွက်အခုရေးသိမ်းမရတော့တဲ့မြန်မာအသင်းဒီချိန်မှာတော့သင်ဒီကစားမခင်မမိုးထွန်းရဲ့အဝေးကန်ချက်နဲ့ထပ်မံချင်းချောက်ဖို့ကြိုးစားမှလည်းအလုံးမဖြစ်ခဲ့သေးဘူးညာအရှာဆုံးထဲမှာမြို့သမီးသင်းနေတယ်မှာတော့အိုလံပစ်ပြိုင်ပွဲကိုနောက်ဆုံးဆင်းအထိဝင်ရောက်ကစားဖို့ရဲ့အသင်းက၄သင်းသာရှိတာဖြစ်ပါတယ်။အဲဒီသင်းတွေကတော့ဩစတြေးလျ၊တရုတ်၊ဂျပန်နဲ့မြောက်ကိုရီးယားတို့ပဲဖြစ်ပါတယ်။ခြားသောအသင်းတွေကတော့ကိုလံပီးယားပြိုင်ပွဲရဲ့လူသမီးဘောလုံးပွဲတွေရဲ့နောက်ဆုံးအဆင့်ကိုအချိန်တကာမှဝင်ရောက်ရှင်ပဲပူးချင်တော့မရှိသေးတာဗျာ။ခုအီရန်သင်းကတော့ကစားမှအပြောင်းလဲတွေကိုထပ်မံပြီးတော့ပြုတ်လုလာပြီလည်းဖြစ်ပါတယ်။ကျောင်းနံပါတ်3 passage ရောအနာပေးခဲ့ပြီးတော့သူ့ရဲ့နေရာမှာနောက်ထပ်ခံစီကစားမတူဖြစ်တဲ့ 40 match Sharpen ဝင်ရောက်ကစားရတယ်ခင်နောက်ထပ်ကစားမတယောက်ဖြစ်ကြောင်းလင်းဖြစ်ရမိုင်းမှာလူစားလေးဝင်ရောက်လာခဲ့တဲ့အချက်ခံပြီးကိုဒီပြ Sport ကတော့အကြောင်းလေးပြုလုပ်ခဲ့ပြီးတော့သူ့ရဲ့နေရာမှာနောက်ထပ်အသင်းပုံစားမှာသူဖြစ်တဲ့ခန်ဒီကစားမှာ Abbas Sport ထည့်သွင်းအသုံးပြုရဲ့ဗျာဒီကစားဒီယူရန်တင်းရပဲရှာသေးတယ်မြောက်တပြေပေါ်ယူရန်တင်းရပဲမြောက်အောင်မှာဖြစ်ပါတယ်ဘူရှာဘဲနီကမြောက်ပြီးတော့ဇန်ဒီအီရန်တင်းရပဲလက်ပြပေါ်မြောက်ခွင့်ရသည်ရေညာဒီမှာတင်းမင်းခန်းစည်းစုံအောင်နေပြီးတော့ဘောလုံးပိုက်ဆိုင်မှုပြန်လဲရောက်လာတာဖြစ်ပါတယ်တင်းကောင်းတော်ခင်မာလာထွန်းရှူတဲချိုးပြီးလာပြီဒီဘုံမှုများပြီးတော့အီရန်တင်းရပဲလက်ပြပေါ်မြောက်ခွင့်ရသည်ရေညာပွဲသားချင်းရောမိနစ်80လေးရောက်ရှိလာပြီဖြစ်ပါတယ်အီရန်တင်းရဲ့ဝဲ0နဲ့ဥဆောင်မှုအောက်မှာပဲမြန်မာတင်းရှုံးကန်နေရပြီးတော့ဒီနေ့ပွဲစဉ်မှာ
ပြိုင်ဘက်ကိုနိုင်ဖို့ထက်မရှုံးရေးဘူးတော့ဥတီလာတဲ့အခြေအနေကိုရောက်လာတာဖြစ်ပါတယ်ပြန်သွင်းနေနေရတော့ဥဆောင်ကိုရရှိရဲ့နောက်ပိုင်းဆက်ပြီးတော့မြန်မာအသင်းဘက်ကိုဇက်ဇက်တိုက်စစ်ဆင်နေတဲ့အနေအထားမျိုးလည်းမြင်တွေ့ရမှာလည်းဖြစ်ပါတယ်။မာသင်းနေနေရတော့မြန်မာပိုင်းခွင့်ရဘလောက်ထိရခဲ့ရခဲ့ဒီအချိန်မှာတော့နောက်ထပ်ဘူးမပေးရရေးတော့တလားခန်းစစ်ကစားနေတဲ့အနေအထားမျိုးလည်းဖြစ်ပါတယ်ကိုယ်နဲ့ပြန်တွဲထားရမြောင်းမာတိမဲဒီမှာရှိတဲ့ပုံနဲ့ပြန်တွဲထားတယ်ဆန်တော့ဘယ်ကြောင့်လိုက်စပီးပို့ထားပြီးဒီမျိုးပဲတော့ကြောထားတယ်ဒီမျိုးပဲဘိုးရထွေးနေမှာပဲတော့ခောက်ထားသေးတယ်ကိုလိုမောနဲ့သာဆုံးသက်တော့လည်းဖြစ်ပါတယ်ပေါ်သားကြံလေးမိနစ်80ကျော်လာခဲ့ပြီပဲဖြစ်ပါတယ်လက်ရှိချိန်ထိတော့အီရန်သင်းနေနဲ့မာတင်ကိုတကူကုန်းကြီးဆိုရရလက်နဲ့ပဲဥဆောင်ထားနိုင်တယ်ပဲဖြစ်ပါတယ်ဂျူလိုင်ကျော်ရှူလိုင်းပြေးဖို့ထားပြီးခွေတွင်းမှာပဲတင်းဆောင်ဆိုင်နေတဲ့တင်းမော်မရှိဘဲနဲ့ဘောလုံးလာမှာတော့အင်းချန်နယ်တွေပြည့်တံပေါ်သတ်မှတ်ပေးထားရလေဖြစ်ပါတယ်ဆောင်းဝါမြန်မာတင်းရဲ့ခွင့်လင်းကစားသမားဆန်းတော်တော်ငငယ်ဝင်ချမ်းခဲ့ရလေဖြစ်ပါတယ်ဒီတင်ရပဲရှိုးလိုက်တဲ့ကန်နေပေးထားပြီပြပုံမှုများပြီးတော့ကုသမာမင်းစင်တွေရှိပဲရောက်သွားခဲ့ရမြောင်းဆွန်ယူရဦးဆန်တော်တော့ပြန်ပြီးထားရမြောင်းမာတိမဲတော့ဘယ်ကြောင့်ပြပုံရမှာတော့လူပေးမပြီးဒီမှန်တင်မဲဘောလုံးပြောင်းလဲရရှိလာလဲဖြစ်ပါတယ်မာတိမဲကျန်တဲ့တိုက်စစ်ဆင်လာပြီဖြစ်ပါရဲ့မာတိမဲနင်းငယ်နားလည်းမူလဲပြီးလက်ပြဘောအီရန်တင်းအမြောက်ခွင့်ရမှာလည်းဖြစ်ပါတယ်မာတိမဲတဲ့ကိုကြော်ထားတယ်ချိန်နေကြည့်နေမှာမာတိမဲကျိုးပြပူရမှာတော့လူပေးမပြီးအီရန်သိမ်းမဲ့ဘောလုံးပြောင်းလဲရရှိခဲ့ရလေးဖြစ်ပါတယ်မာတင်းကလက်ပြဘောမြောက်ခွင့်ရမှာလေးဖြစ်တယ်မြောင်ဆန်တော့နီကပြေးရပြီမာတင်းမညာကျန်နေချင်းချင်းနေကိုရှင်မာတင်းပြေးထားပြီကိုယ်လောမနီကပေးယူပြလို့နေရလဲဖြစ်ပါတယ်ဖေးထုံးကဘစ်တုံးကျူလိုက်ရမှာတော့ဒီမဲ့တင်းရဲ့နောက်တန်းအပဲအကောင်းဆုံးရှင်းထုတ်ခဲ့ရလဲဖြစ်တယ်မြောင်ဒီမဲ့တင်းမဲ့တယောက်ကိုကြော်ပြီးပေးထားတယ်ဆုံးယူရဦးကုဒမမေးစင်နေနဲ့ပြန်တွဲထားရမြောင်းဒီဖြူဝင်
ဆိုတော့အီရန်တင်းရဲ့ဂက်စစ်ဇာသမားချက်ထရီနောခံရရှိတဲ့အတွက်ပွဲတော်ခိတရညနာထားလည်းဖြစ်ပါတယ်နောက်တမရှိဆုံးရောက်နဲ့ပြန်တွေ့ထားရမြောင်းဆုံးရောက်ဝဲချီကြည့်နေရခုနကမှာပဲပြေကိုချိန်ဆက်ပြုလုပ်ထားရလည်းဖြစ်ပါတယ်နေမြမိုးဆန်တော်တော့တယောက်ကိုကြော်ထားတယ်ဆန်တော်ပဲတယောက်ကြော်ထားသေးတယ်မာတင်မဲဝေလက်ကန်ပြီဒီမှာလေရရှိလာတဲ့ခွင်းရတဆင့်ပုံပုံပြေမောင်းအဝေးကန်ချက်နဲ့ကန်ခဲ့ပြီမယ်လေဘောနဲ့တိတတလွှဲချော်ခဲ့ရလည်းဖြစ်တယ်မျောမာတီနီနဲ့နောက်ပိုင်းမှာကန်ဆေးတိချကစားလာတဲ့အီရန်တင်းကြောင့်ဝေးရနေပဲဘူပေါက်ကန်ချက်တွေနဲ့ချင်းချောင်းနေရလည်းဖြစ်ပါတယ်တင်ရပဲရှုပ်လိုက်တဲ့ကန်နေပြီးထားပြီ။မာတင်ပဲကောင်းနဲ့ချပြီးထားရမြ။လင်းမြမိုး။ညိုပဲဒီကပေးထားပြီ။ဒီချိန်မှာလည်းနားလည်းမလွဲပြီးတော့အီရန်တင်ပဲဘောလုံးပြန်လည်းရရှိလာလည်းဖြစ်ပါတယ်ခုဆိုတော့အီရန်တင်ပဲ။ဒါစစ်စင်မူကျူစားမှာတော့ကိုဒီမမင်းစင်တွင်ဆောရမအီရန်တင်းရဲ့ကစားသမားကမ်ဘာရီဘောလုံးကိုကြိုးစားမှာတော့လူချုံနေထားရောက်ရှိခဲ့ရလဲဖြစ်ပါတယ်ဆွန်ယူရဦးဒီမော်နဲ့ပြန်တွဲထားရမြောဖြူဖြူဝင်ဖြူဝင်မဲရှိုးပြပို့တယ်ဒီဘယ်တော့ကျင်းလိုက်တဲ့ကံပို့ထားပြန်ပြီဒီချိန်မှာလေပြပူမှားပြီးတော့အီရန်သင်းရမယ့်ဘောလုံးပြန်လည်ရရှိလာတာလေဖြစ်ပါတယ်ကမ်ဘာရီညာကြောင့်လိုက်တဲ့ပေးပို့ထားပြီဒီချိန်မှာတော့ကိုလံဘောနဲ့ပဲဆုံးသက်ပြီးတော့လက်ဖြစ်ပေါ်မြမသင်းရမြောက်ခွင့်ရမှာလေဖြစ်ပါတယ်ဆုံးယူရဦးပေးကြအောင်မလိုက်တင်ပေးထားပြီလင်းမြမိုးကွန်မရှိရဲ့ပုံပုံပြေမောင်းညာကြောင်လိုက်တင်ပေးပို့ထားပြီဆိုတော့မြန်မာအသင်းပဲရွှေထွန်းချင်းနေကြည့်နေတယ်ရွှေထွန်းပဲတောက်ခောက်ထားသေးတယ်မြန်မာရှိအသင်းပေါ်နဲ့ပြန်တွဲထားရမြောက်ဒီချိန်မှာလေအီရန်တင်းရဲ့နောက်တန်းအပဲကောင်းဆုံးရှင်းထုတ်ခဲ့ရလဲဖြစ်ပါတယ်ပုံမပြေမောင်ချင်းနေကြည့်နေမြောက်ကိုဆိုတော့မြန်မာတင်းပဲခုနကတော့ပြည်ထောင်ပေါ်တတ်မှတ်ပေးထားရလဲဖြစ်ပါတယ်ဆောင်းဝါမာတင်းရဲ့ကစားသမားဂျူလိုင်ကျော်ဘောလုံးရှင်လူကိုကြိုးစားမှာတော့နိုင်ငံဝင်ချမ်းပြီးဖြစ်တဲ့မော်ယူရန်တင်းကခံကိုရရှိခဲ့ရလေဖြစ်ပါတယ်ပုံမပြေကျော်ဆိုတော့မာတင်းရပဲသူပြဖို့ရမှာတော့ပြည်ပြည်မှာသင်းမဲပြန်လည်ရရှိတာလည်းဖြစ်ပါတယ်ဆန်တော်တော်အီရန်သင်းမဲဘောလုံးပြန်လည်ရရှိတာလည်းဖြစ်ပါတယ
ွင်းနဲ့တန်းကတော့ပြစ်ဒဏ်ဘောတတ်မှတ်ပေးထားတာလည်းဖြစ်တယ်မြောပွဲသားကြီးကတော့မိနစ်90အပိုင်းခြားတိုင်းရောက်လာခဲ့ပြီဖြစ်ပါတယ်။ဒီမှာဒီနေ့နဲ့ပြန်မဲ့တင်းရဲ့ဥဆောင်မှုကိုလက်ရှိချိန်ထိခြေပါနိုင်စွမ်းမရှိသေးဘဲနဲ့ဒီနေ့တွေ့တဲ့အဖွင့်ပွဲစဉ်ကတော့အမိမြေမှာပဲရှုံးပွဲတစ်ပွဲရင်ဆိုင်ဖို့အတွက်ဖိဖိနီးကပ်လာခဲ့တာဖြစ်ပါတယ်။ဇာသမားပြောင်းလဲပြီးလို့ပြီးတော့ခြေပေါကိုအတွက်အစွမ်းကိုကြိုးစားအထုတ်ပေးမယ်လဲ။တစ်ဖက်ကအီရန်တင်းရဲ့တောင့်တင်းတဲ့ခက်စစ်တန်းကိုတော့မာသေးချောပြနိုင်စွမ်းမရှိသေးဘဲနဲ့ဒီဆောင်မှုအောက်မှာပဲရောက်နေခဲ့သေးတာများ။ဒီကြတဲ့တော့ထောင်းကပ်ပေါ်သတ်မှတ်ပေးထားခဲ့တာဖြစ်ပါတယ်။ပွဲသားချင်းမိနစ်90ပြည့်လို့ထပ်ဆောင်ချိန်မှုတော့6မိနစ်သတ်မှတ်ပေးထားတယ်။ဒီမှာအတင်းအတွက်ဒီနေ့အခွင့်ပွဲစဉ်မှာမရှုံးဖို့ကြိုးစားထုတ်ခွင့်6မိနစ်သာကျန်ရှိတော့ပြီးတော့အီရန်တင်းတော့နိုင်ပွဲနဲ့အစားပြုနိုင်ဖို့နှစ်တင်းရဲ့ထိတဲ့တွဲမှုကြားမှာလက်ရှိမျိုးဆက်နဲ့မြန်မာအသင်းကိုနိုင်နေဆိုတဲ့မတန်းကောင်းတရက်ကိုစတင်ပိုင်ဆိုင်ဖို့အတွက်ထိမ့်သိမ့်ဖို့6မိနစ်ပဲကျန်တော့အောင်ဖြစ်ပါတယ်။ဝေးသားချင်းမိနစ်6မိနစ်ကရလပိုင်ပြောင်းလဲတစုံတရာအတွက်လုံလောက်တဲ့ပမာဏတစ်ခုအဖြစ်ရှိသေးလို့ကျွန်တော်တို့ရင်ခုန်စွာနဲ့ဆက်လက်ပြီးတော့ကြည့်ရှုအောင်ပဲညာ။ဥဆောင်ထားတဲ့အသင်းဖြစ်တဲ့အတွက်အီရန်အသင်းကတော့တနိုင်တဲ့မြောက်ပွဲသားချင်းမိနစ်တွေကိုဒီလွင့်နေစီအောင်တော့တွေးရမယ်ညာ။မတင်အခွင့်အရေးမပေးရဖို့အတွက်အချိန်ဆွဲတဲ့အပြုအမူမျိုးတွေနဲ့အီရန်သင်းဖွဲသားကြီးရဲ့အချိန်ပုံမိနစ်တွေကိုတော့စတင်ဖြတ်တန်းလာတာဖြစ်ပါတယ်။နောက်ကဘောလက်ပစ်ပေါ်သတ်မှတ်ပေးထားတယ်ခင်ဗျ။ဒီမှာတင်းရမြောက်အောင်လည်းဖြစ်ပါတယ马丁要呗看这个你变电脑了你看这个是什么所有啊为了老弟来把他去把你你看变巧比了你看马丁要为了比保镖会比了你看你看马丁呗变得不保你哭比了然后小伟睡得了你小伟你没看不了你အီရန်လည်းမပဲရှာလာသေးတယ်ပြားများတဲ့အခြေအနေတရက်ကိုအီရန်သင်းရင်ဆိုင်ခဲ့ရပေမဲ့လည်းအဆုံးသက်မှာတော့အကောင်းဆုံးကျော်ဖြတ်နိုင်ခဲ့ပြီးတော့မြန်မာသင်းရဲ့နောက်ကျခြေပါကိုတော့ခွင့်မပြုဖို့အတွက်ကုသမခါဂျာဗီနဲ့ခန်ဒီကစားအမတွေဒီချိန်မှာလည်းကျော်လွှားနိုင်ခဲ့သေးတာဖြစ်ပါတယ်ဘွေးသားချိန်နှောင်းပိုင်းရောက်လေလေမြန်မာသင်းရဲ့ပြားပြမှုတွေကရော့ကျလေလေလူအဆူအမဖြစ်ပြီးတော့ပွဲသားကြီးရဲ့ပထမပိုင်းမိနစ်တရားလောက်တော့ဖိအားပေးမှုတွေကမကောင်းတော့တာညာ။ဒါပြင်အီရန်တင်းရဲ့ရန်ပေါင်းမြင့်မာတဲ့ကစားသမားတွေရဲ့ခံစီတိုင်းကိုတော့မြန်မာတင်းဖောက်ထွက်ဖို့အတွက်လလွန်ခက်ခဲနေစေလို့ဆိုရမှာဖြစ်ပြီးတော့ဒီနေ့ပွဲစဉ်မှာပြန်ဘက်ကိုမနိုင်ဖို့အတွက်တည်ချနေတဲ့အခြေအနေမျိုးဆိုရင်တော့မှလာမယ့်ရှင်းရနေမှာကစားမယ့်ဒုတိယမြောက်ပွဲစဉ်မှာတော့မြန်မာတင်းဒီနေ့ခက်ခဲနေခဲ့တဲ့ပုံစံကိုအကောင်းဆုံးအဖြေရှာဖို့အတွက်တော့ကျူးစားသွားအောင်မှာဖြစ်ပါတယ်။လက်ရှိချိန်မှာတော့ပွဲသားချင်းအချိန်မူ6မိနစ်သတ်မှတ်ပေးထားအောင်မှာလည်းထပ်ဝက်ကြော်လာခဲ့ပြီ။အမီနက်ဒီရန်တင်းရောက်ပြီ။လိုက်စစ်ကိုမနာရန်ကပ်ပို့ထားပြန်တာဖြစ်ပါတယ်။လင်းမြေမူဒီမှာတင်းရမယ်ဘောလုံးပြန်ကင်ပြီးတော့ကွင်းလင်ကြုံတိုင်းရောက်လာတယ်ဗျာ။ရောက်ကိုထက်ကြော်ရတယ်ရှာသားသေးတာဖြစ်ပါတယ်။ဒီမှာတင်းမင်းဒီကလိုက်တင်ပြောပြီးသားတယ်။တင်းကောင်းဆောင်ခင်မာလာထွန်း။ဒါကြောင့်ပြန်ထုတ်မှာတော့ပြန်ပဲနဲ့ညှိခဲ့လို့လက်ပစ်ပေါ်ဒီမှာတင်းရမယ်ဖြောက်အောင်ပဲဗျာ။ကိုရှေ့ကိုဒီကဖြောက်ပြီးသားတယ်။ချက်ထရီနိုဒီမှာတင်းရဲ့တိုက်စစ်ကိုတော့ဖက်စစ်ဆင်းပြီးပြန်လည်ခံထားနိုင်ခဲ့ကြတာဖြစ်ပါတယ်။
ီပွဲစဉ်မှာမကြာခဏတရားပြဒနာကြောင့်စိတ်ကူးတာမှုတန်တဲ့ခံယူခဲ့တဲ့ချက်ထရီနောပွဲသားကြီးရဲ့နောက်ဆုံးမိနစ်အပိုင်းခြားတွေထိရောအသင်းအတွက်ဆက်လက်ရှင်မြန်ကစားနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာတင်းရောင်ပဲတပိပိုးနှိမ့်ပြန်ဖြောက်ပြီးသားတယ်ချစ်ဖြူဝင်းလိုက်တင်လီပေါက်ပြီးသားပြီမတင်မဲ့လည်းပြောင်းပြောင်းအောင်မင်းညပလေးတဲ့တော့အီရန်တင်းကိုပဲဖြစ်တယ်ပေါ်တက်မှတ်ပေးတာဖြစ်ပါတယ်ဒီနမောနီးကပဲပြီးသားတယ်ညမော်ရီတိုက်စစ်ကိုတိုင်းမှောက်ပြီးသားတယ်ဒီတော့ပဲများနေတယ်ညဒီမှာမေးစင်းတွင်ချစ်ပြူဝင်းနဲ့ပဲအနီးကပ်တွဲတာဖြစ်ပါတယ်ဒီမှာတင်းမင်းချစ်ပြူဝင်းဆိုယူအောင်ရဲ့ဘက်တင်းကူမဲ့ချန်နီလိုက်ပါလာတယ်ညချေကိုမျောပြီးသားတယ်နောက်ဆုံးမိနစ်အပိုင်းခြားတွေထိလဲဒီမှာတင်းရဲ့အပြေကိုချိတ်ဆက်တွေကအားနေနေစေဖြစ်ပါတယ်အားသာဝါဒနာရှင်ပေးတယ်မှာပြကျွန်တော်တို့စီငယ်တင်ဆက်နေတဲ့တွင်မှာပဲဒီနေ့ရန်ကုန်မြို့သူဝနမြို့သားအကားစားခွင့်မှာရှင်မဲကစားနေတဲ့2024ရာသီအိုလံပစ်ပြိုင်ပွဲအတွက်ခြေစစ်ပွဲစဉ်ဖြစ်တဲ့အုတ်စုဖီမမြန်မာတင်းနဲ့အီရန်တင်းတို့ရဲ့ပွဲသားချင်းများတော့ပြီးဆုံးခဲ့ပြီဖြစ်ပါတယ်ဒီနေ့ပထမပွဲစဉ်ကိုရှင်မဲကစားအောင်မှာအီရန်တင်းကနိုင်ဂျီးရီးယားကနေနေတဲ့အသင်းဆိုပေမဲ့မြန်မာတင်းရဲ့အမိမြေမှာအီရန်တင်းကအကောင်းဆုံးကျူးစွာအထုတ်ပြီးတော့ဒုတိယမြောက်ပွဲစဉ်ကိုကောင်းဆုံးအသက်သွင်းထားခဲ့ပါကြောင်းတင်ဆက်ရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်ဆက်နေမှုကိုဒီနေရာမှာရနာဝင်ပေးပါမြတ်အာဘီဆောင်မြို့ကြီးစုခဲ့ကြတဲ့ပြည်သက်များအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းတွေနဲ့ပြည့်စုံနိုင်ကြပါသည်မြတ်